Hello, hello. สวัสดีครับทุกคนอินเตอร์เนชั่นแนลดิสรัปต์ตายองปีนี้เปลี่ยนแล้วก็จูซูไล่ตาก็တော့ตาก็ทุติยะเตบวยเว้ยဖြစ်တယ်ဗျာเนาะဒီทุติยะปวยอ่ะတော့ကျွန်တော်တို့လက်ရှိมาတော့กัปบลูတို့อ่ะตําတ်กูโบยี้တို့ก็တော့อําတ်ไม่อยากရှိသေးပါဘူးဗျာเนาะละวันมาไลน์ตาจ้องตาเสียชิปောက်เลยဗျာเนาะกิโลสนิมาตาเลยโอเคอําม่าก็รอ1ออเนี่ยเนาะยังเปียวโลไม่ได้1ออแล้วมาแล้วไปใส่คนไปนี่นะกูมาเนี่ยทาพี่ยาตาจีกองมาเด้1ออบางาไม่ไผ่ไหนอ่ะไม่ได้ไผ่ไหนมาเหรอအဲ့ဒီကောင်လည်းပဲဟုတ်ပြီကွာကိုဘိုးကြီးသာပါစားလားနှိုက်ဖိုက်အနှိုက်ဖိုက်ပဲเนาะကျွန်တော်တို့အနှိုက်ဖိုက်ပဲနှိုက်ဖိုက်ပဲ6ကျောင်းသားဘတ်သွားခဲ့ပြီเนาะကောင်းပါတယ်ဘိုးဘိုးကျားတိုင်းကောင်းတော့ပဲကောင်းတယ်ဘယ်လိုနိုင်ပါလဲဘိုးတိုင်းတုံးပါလိအဲ့ဒါဒီလေဒါလည်းဒါလည်းဦးလေးနဲ့ဒီဝတ်တဲ့လေဟာလေဘလုံးလေးကအပိတ်ချက်သွားပြီးပါလားမင်းကလည်းပါဒီမင်းကပါသားဒါပေမဲ့ဒီမင်းကတော့ပါသားဘူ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 းကြော်လိုက်ဘူးတော့ခင်ဗျာငါမဖိုက်ဘူးညာဒီငားလိုက်တာပါခင်ဗျာဒီဖိုက်ကမမီးရောဒီဖိုက်ကမမီးဖိုက်ရတာပဲဒီဖိုက်ကမမီးဘူးတော့ဒီဖိုက်လိုက်ပါဟမ်မမီးတောင်းနေလိုက်တော့ဘာသူ့ကိုသူ့အဲ့ဒါနဲ့မကြည့်ရကဲမကတော့2-1မှာကျောင်းသားချပေးထားပြီပါသွားခဲ့တယ်ကိုဘိုးကြီးเกยาซาจีအပိုင်လုံးကြီးဟိုမှာကျွန်တော်တို့ပိုက်ထဲမှာเนาะတိုးသွားခဲ့တယ်ဗျာเนาะနာနာเกမှတ်တိုင်းအောင်ပါဗျာเนาะဒီကဘာလဲဒီကဆိုဟယ်လိုကိုဟာမရဘူးဗျာเจ้าหน้าဘက်ကပဲရှိကြီးဟုတ်တယ်ကြီးอ่ะမတက်ဘူးကိုကြီးအဲ့လောက်ထီအောင်ဒီပွဲတဖက်ထဲတက်နေတယ်ကွာဟောင်းဝဲညံညွေးတုံးเจ้าหน้าဘက်ကပဲတက်နေဟုတ်တယ်ကိုကြီးလေတယ်ကြီးอ่ะ33ဘီဂျီတွေဆက်ကြည့်တော့ညီဟုတ်ကဲ့ဟုတ်ဟုတ်เจ้าหน้าမိသွားပြီကောင်းပါတယ်ဟေးစေခွန်ရှိပါတယ်เนาะចောင်းသားဘကအမတ်2ဟုတ်မှာမင်းမေးအကြီးကမထိုးနဲ့ပုံပြီးတော့ဟောသူကပါပါပါကဲ3-2ပါကျွန်တော်ကိုယ်တိုင်ကိုပြောနေတာတက်ဘူးလို့ဆက်လိုက်ရယ်ဝိုင်းဟယ်လိုစေခွန်ကအပေါ်ကပေးထားတာယူရမမြင်ဘူးပါပါပါဆိုမေးရတယ်ဘဲအောက်ကယူရမှာတော့အပေါ်ကနေသူတို့ပြေးနေတာယူအာကြီးနဲ့မဂျိုဆိုးကိုယူခိုင်းတော့ဂျိုဆိုးကိုဆက်လိုက်ဒီလိုပါမရသေးဘူးကြီးဥကြီးရဥကြီးရပဲထိုးလိုက်တာပဲယူနေတာပဲလေဒီလိုနဲ့ဘယ်လိုများ15ရှိလားကိုလေ15တော့မရှိဘူးဗျကကြီးပွဲကြီးရတယ်ဘာလို့မှမသိဘူးလေလိုက်သေးရအလုံးကြီးလေအေးဘလောက်လဲကိုမလုပ်လားအေးဟုတ်ပြီပြန်ပြီဆယ်ခွန်တည်းတန်တန်โอเคเซฟมาก
မင်းဟာပြောနေတာလာပြီးပလားမင်းမပြီးပဲနော်မရသေးဘူးညီအကြောင်းသားဆိုရင်တော့အဲဘယ်ခေါချိုးဝေးဟာခေါချိုးတယ်ခေါချိုးတယ်နော်အမဆယ်ခုနေပြီးတာလေတောက်လျှောက်တွေကြီးတယ်တက်ပါ25ဘတ်ခေါချိုးကောင်းပါလေရာဇာကြီးပရမဘွေရကျွန်တော်တို့လိုင်းသားအကြောင်းသားတို့နိုင်ထားတယ်ဗျကဘလူကတော့လိုင်းသားအကြောင်းသားဝယ်နောက်ကိုထောက်မောင်းထားခဲ့နေပြန်နော်ကကြီးဆဲသွားပြီမနေနာနဲ့ရာသာကြီးခေါင်းထဲမှာတိုက်နေမလွတ်ဘူးဗျပြန်ဆဲထားသေးတယ်ကကြီးပဲရာသာကြီးကောင်းပါတယ်အမတ်3 over အမတ်ကတော့နော်ကျွန်တော်တို့အမတ်3 over ဗျကဲ3 over မှာအပြီးပြောလို့တော့မရသေးဘူးဗျနော်ဟယ်လိုချစ်ကိုကြီးဟယ်လိုကိုကြီးဟုတ်ဟုတ်ကိုကြီးပြောဟုတ်ကိုကြီးရတယ်ရတယ်ညီပြီးကြည့်လောက်ပေးမယ်နော်ကိုကြီးနော်အဲဒီမှာခေါက်ချိုးတွေတောင်ပေးနေတယ်ကိုကြီးဟောရတယ်ရတယ်ကိုကြီးရတယ်ဟိုတောက်လေးဟိုကလည်းဟွာလောက်လိုက်တော့တောက်ကိုပါလာဟွာကျောင်းသားလက်ခေါချိုးတည်းရဦးတိုင်းတောင်းမိခဲ့ဟုတ်ပြီဟုတ်ပြီပို့မဟုတ်ကျောင်းသားတို့မရသေးတော့ဟမ်အသေးပဲအလီကြီးမရှိဘူးကြီးဟုတ်ကဲ့ဟုတ်ကဲ့ကိုကြီးဟုတ်ကဲ့ဟုတ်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 ဘာတက်တာရောက်ပါပြီပန်းတကြိုက်ဘူးပန်းတော့မရခိုင်းကျောင်းသားကောင်းပါနဲ့ကျောင်းသားညီးကောက်ထဲမှာထည့်ထားလိုက်မယ်နော်ဟဲ့လားကျောင်းသားညီလေးကောက်ထဲမှာထည့်ထားလိုက်ခေါချိုးတလီနဲ့အလီသေးပဲရတယ်ဟမ်သုံးချက်ပြန်ထားလိုက်ကောင်းကောင်းကျောက်တွေကောင်းဟုတ်လေသုံးချက်ပဲရမျှတယ်လေအညမှာတော့ဘန်းကတက်ရကဲအမကတော့3 all ပဲဗျာနော်3 all ပဲညီအလုံးကြီးအေးခုနောက်ဟာခေါက်ချိုးပေးမယ်အေးအေးဟုတ်ပြီအဲ့တော့ကိုဒီကြောင်ထပ်မေးပေးမယ်နော်သူတို့တိုင်းမောခေါ်တဲ့ချက်အေးအမကမိတက်ဝါရာသာကြီးတို့တက်ဝါဒီမှာအမတ်တက်ဝါကြီးဟို43ဖြစ်ဝါကြီးခေါက်ချိုးတော့မင်းမရတော့တော့ထင်တယ်ဒီခေါချိုး3000ရှိတယ်တဲ့အာဒါအေးပြေးမယ်တဲ့အာ3600လား3000 3600အေးပေါ့ခေါချိုး3600ပေါ့ခေါချိုးကျောင်းသားလေးလီဖြစ်တယ်အင်းညီလေးခေါချိုးနဲ့ကပ်ဘလူးတို့ဘာနေဒုတိယဘွဲက3600ရပြီနော်ညီလေးရှုံးရင်3000ပေးရမယ်နိုင်ရင်6000ရမယ်နော်ခေါချိုးခေါချိုး3လီနော်ကျောင်းသားဟာပိုင်အကောင့်ထဲပဲထည့်ထားလိုက်မယ်ပိုင်ကျောင်းသားယူတဲ့ခေါချိုးတွေပြရညီလေးပါအေးဒုတိယဘွဲခေါချိုး4000ရမယ်ညီအဲ8000 4000ပေါ့နော်ညီလေးအမှရပြီနော်4 လီဒလီပေးထားတယ်စီဖို့ตัวคนเนี่ยอ่ะแบบโมโหมันนี่ดูขัดตะมานี่ตะเบี้ยมันไม่อ่ะดิ
冇留意，我都冇嘢。係，誒，你烤肉俾嘛？烤肉細啲嘅，攞住咯。烤肉有冇啦？烤肉嗰啲，芬蘭嚟嘅呢？你如果當係啲啊，你諗咩諗咩？得學唔？ไทยน่ะบาเม้ดิโหเก๋เปียเนาะอ่ําก็တော့3 4บาเนาะ3 4တော့ข้าวชูนี่ว่าโหว่าเนี่ยเยอะสุดโห3บาเนาะไปเลยอย่าไปนี่ไก่นี่ชูซ่าท่าเลยกูจ้องหีจองซ้าสุเมียได้หุ่นนี่เก็ดตัวได้มั้ยเนาะตะลีอยู่เลยอ่ะมาไฟ3อยู่อ่ะไฟน่ะนี่อยู่เยอะน่ะเออไฟ3ขึ้นไปเข้าชูได้มั้ยเออไฟ3ขึ้นไปเนาะเจอข้าวชูก็ไม่ชี้หรอกป่ะเนาะเออข้าวชูเนี่ยตะลีย่ะพี่เนาะข้าวชูเนี่ยนี่ก็กับบลูบักอ่ะเนาะข้าวชูตะลีย่ะพี่ข้าวชูโอเคโอเคบอสนี่นี่กดละมาถองแล้วละมาจะถองไปช้าหน่อยข้าวชูเสร็จแล้วครับเดี๋ยวไปกันข้าวชูนี่ดีข้าวชูนั่นนี่ก็ไม่ได้นี่ก็ไม่ได้ไปแล้วก็ทานไปพอดีข้าวโจ๊กมากับดูบ้านนี่ก็มาเราอย่างนี้เนาะแกมากวยเนี่ยมาเรา1000 2000หญิวาเปียนเปียเนาะข้าวชูเนี่ยครับอ๋อเอ้ยข้าวชูญีนี่อบอเจีเนี่ยเนาะมาตะถองยะพี่จองตาบักก็นี่ล่ะกูจะใครมาติเช็ดละมาถองนี่เว้ยญีนี่มิงลาบาคุยเนี่ยมาละไม่จริงไอ้เพียงกูบักกินละกันซะพี่ข้าวชูอ่ะกูอยู่ดีๆมาจริงๆเที่ยวก่อนมั้ยกูอ่ะย้ายๆแล้วก็จะไปแล้วมานี่มานะจ้าๆๆนี่มานี่ยกช้อนล่ะกูอยู่ดีๆมานี่สักไกลข้าวชูจองงาบักก็นี่พี่แล้วตะฟองยานี่เนาะข้าวชูตะฟองยายๆเอาไปไปโซกูไม่เอาว่ากูโอ๊ยข้าวชูข้าวชูอลีจี้กวนเนี่ยมาเราซ้วยไล่พี่อ่ะกับบลูเนี่ยเนาะ1000 1000พี่อ่ะป่วยอ่ะเราจี้กองเนาะนี่คุณน่ะออก1000 1000อยู่เมเรอลีเต้โซไม่อยู่เต้อยู่ดิเปียเนาะข้าวชูดิตะเกเรลุ1000 1000โซอยู่เปียงเมเรเนาะเอ้ยนี่เอ้ยอยู่ไปไหนโหไปข้าวชูตะทองยาพี่เนาะไล่ตาจ้องตาบักข้าวชูตะทองคุณเนี่ยข้าวชูดิไปสิดิยาเลยยาเลยแล้วน้องกูบ่อาบิกูนี่สิกูบ่อีมาเดินไล่พี่อวนแม้แท้ท่าอะไรเปียเนี่ยอันนู้นหลีจี้มาไม่ได้ฮะเต๊ะๆเว้ยชื่อดามา1000กูไม่ต้อง3รอบคว้ยมาดีกว่าอยู่มั้ยจะอยู่อะลูกบอกมาโซโซอันนี้กัดพี่แล้วออกชูบัวล่ะออกกันล่ะกูตักกัดพี่แล้วลงเลยบาแล้วกัดพี่แล้วออกกัดพี่แล้วเอ้ยกูขอชูตะหลีใหญ่มั้ยไม่ทําต้นน่ะอวยเว้ยตะหยอก900อ่ะข้าวชูตัวนี้ล่ะยาขอชู1500อ่ะ1500ตะหลีไม่เหลียวก็คือว่ากระดาษน้ํามาเออข้าวชูญีนี่อ่ะมา1ลียาข้าวชูข้าวชู1ลีเนาะจองมาป่ะเฮ้ยแล้วเบ้ดิเบ้อ้าวงามาแท้ได้ดิมาแท้ได้อูเนาะมาแท้ได้อูเนาะเบ้มาล่ะมาเบ้อูล่ะมาเบ้ยังแท้มาเบ้อูดิชาดูแท้ไปได้တော့ตะลีเด้อูอํามันไล่ตองเลยได้ดิ1000ฮะข้าวชูกับบลูบ้านี่ข้าวชู1000ยาพี่กูเนาะแต่ละมาปูละเอ้ยอยู่มาเมนดิบ่ครับเอาละมาปูจริงประสานกินไปอ่ะมาเป้ดูยาแล้วประสานกินไปอ่ะมาบ่ปูเองมาเป้อ่ะมาแท้กว่าง้าว่างาอยู่ค้ามาอะเมนเป้เลยงาไส้อ่ะดูดูเออ
မိမိလည်းငါဆိုက်ရမှာဆိုတော့ငါပဲယူထားလိုက်တော့ဟုတ်လားဗျာဖောက်တော့ငါတော့မှာတော့ဆိုက်ရရင်ကန်ထူးမှာခောက်ချိုးကြီးတော့ဟုတ်လားမဲ့တာပဲလို့ကိုတူသွားတယ်ထဲပေးမယ်လေမင်းကငါ့ကိုကြာမယုံဘူးလားမပြီးပဲဟမ်ကိုတွဲဆိုဘာလဲဒီကောင်ဟောက်ကြည့်တယ်ကြည့်မယ်အတိုင်းမယ်ဘာမလုပ်တော့ကြောက်တယ်ဖက်ယူဟုတ်ပါမှာဖြတ်ရတယ်ဟောဟောဂျာသာကြီးကလည်းနှလုံးပရမဘသူနိုင်လဲတဲ့ចောင်းသားတို့နိုင်ပါလားချစ်အောင်ညီလေးမင်္ဂလာပါနော်မန့်လေးတွေဖတ်ပြီးဦးနဲ့ဟုတ်တယ်လို့အတိတ်ကកောင်းလေးကိုပကင်ရေးတဲ့ဟုတ်ကဲ့ပါဗျာနော်ကက်ကြီးကက်ကြီးတက်တူလေးဟုတ်ကဲ့ဟောက်တာအတူပါခေါက်ချိုးကအလီကြီးဆိုယူပေးမယ်တဲ့ဗျာနော်လီတဲ့မေးတယ်ညီပေးတယ်ခေါက်ချိုးကပေးတယ်ခဏမရတော့ဘူးမရတော့မေးခဏစကားတွေအများကြီးပြောကွာပေးမယ်ပေးရင်တော့ပေးအောင်ကြာပေးလေကျန်တော့ထည့်လိုက်မတက်လာမှမယူသေးပါဘူးမလို့အေးဖိုင်အိုဝါရင်တော့အဲ့ဒါမထည့်တော့ဒါကလည်းโอเคပစံမတင်ဘူးဒီမှာသူပစံတောင်းတာမိမမပေးတဲ့ဟာပစံပေးဖို့ရေအီအောင်ခွိုင်းအောင်လုပ်နေအာမေဘယ်မှာပေးကြအောင်ဆောင်ပါပြီ။အေးဒါလေးမျိုးအဘွားမရဘူး။ဂျိုဆိုးမယူရဲဟာမင်းပေးရမလားဆို။ပြန်တော့မယ်။ဂျိုဆိုးတလီယုံကအင်းညောင်ခွန့်ညောင်လုံနေတာပတ်ဆက်မပေးဘူးလေ။အေးလေအားကောင်းပတ်ဆက်မပေးဘူးဆိုမင်းယူလိုက်ပါ။ဒီမှာဘုန်းကမင်းကြီးကပြန်လာပါ။ဝယ်လို့ရအောင်လေဝယ်လို့။ဘာဝယ်ရပါလဲ။အာစော်ကားတာကွာအဲ့ဒါကိုမင်းရေမင်္ဂလာပါနော်။မရဘူးလို့ခေါချိုးတော်မှဒီမှာအလီကြီးတွေယူဖို့ပြောနေ။ဝင်ခဏပဲမြေခဏပဲမြေခဏညောင်းနေ။မမရေအမှတ်ဘလောက်လဲ ?5 all အမှတ် 5 all ကိုကျွန်တော်တို့အဲခေါချိုးအလီကြီးတွေဆိုယူဖို့မယ်။ဟိုမှာဒီကောင်ကတော့ကက်ကြီးပါရသေးလားတဲ့စောပါကြော်ရင်ညီလေးရတယ်ဒီလိုကဒီမှာအလီကြီးဆိုယူဖို့တဲ့ကောင်းပါတယ်ကွာအေးအသေးရတယ်အသေးကိုမတက်ဘူးရှင်အဲအလီသေးတွေလည်းဒီမှာယူမဲ့လူတွေရှိတယ်ဗျာနော်အမဖိုင်အောပဲညီကဲကပလူးပြောင်းတက်ပြီဗျာကြည့်ရကပလူးနဲ့ရာသာရင်းနဲ့တော့မညီဘူးနဲ့တူတယ်မညီဘူးနဲ့တူတယ်နော်ကြည့်တော့အထောင်နဲ့အသက်နဲ့ဟောက်ချူတဲ့ကက်ကြီးတဲ့ရပါပြီတဲ့ဟုတ်ကဲ့ပါတို့မှတ်နေဖတ်ပြီမယ်နော်ကြီးရတော့မတက်တော့ဘူးဆိုတော့ကဘလူးကောင်းပါတယ်အဲ့လိုဆော့ကက်ကြီးတို့နိုင်ပြီတဲ့ဟုတ်တယ်ဗျာနော်ကိုနေရဲ့အမတ်တူကိုခေါက်ချိုးလာတယ်ဟုတ်တယ်ဘောစီရေပုံမျိုးရေကက်ကြီးဖိုက်ပြီးဟေးတယ်ဟုတ်တယ်ဗျာနော်ခေါက်ချိုးပဲပြီးတာလေနိုင်သာចောင်းသာပြီးတာပျောင်းသက်ရင်နဲ့ဘူကြီးဘက်ကယူမယ်တဲ့ကဲရာသာကြီးမိသွားပြီဟောပြီဟောပြီကောင်းပါတယ်စစ်ဖိုက်ပါကဲခေါက်ချိုးတွေတော့ဇောက်ထိုးဖြစ်မလားစောင့်ကြည့်ရမယ်ဗျာနော်စစ်ဖိုက်ရပါဘာကင်ကြောတဲ့တိုင်းပါကဲကျော်တို့ခေါချိုးတွေတော့ဇောက်ထိုးဖြစ်မလားစောင့်ကြည့်ရမယ်ဗျာနော်ဟယ်လိုညီအေးညီလေးပြောစစ်ဖိုက်ဆိုတော့ခေါချိုးရှိသေးလားတော့မေးကြည့်လောက်ရှိရင်ဘယ်လောက်လဲလေးလီအေးခဏလေးအေးခေါချိုးလေးလီရွေးရတာတို့လေရွေးရတာဟာနေရာမယူရင်တဲ့ဗျဖိုက်စစ်ပါခေါချိုးအဲကကြီးဘက်ကနေတော့ခေါချိုးလေးလီရပြီနော်ခေါချိုးလေးတော့ရပြီခေါချိုးလေးတော့ကောင်းပါတယ်ခေါချူအပေါ်ကြီးចောင်းသားဘက်ကနေတော့တထောင်ရပြီเนาะတထောင်ဟုတ်လားဘယ်လိုလဲသိမာတင်ထားပြီကိုဘိုကြီး
ข้าชูเนี่ยจังหวะแบบนี้พี่ก็เข้าชูไปแบบต้องลองยาไปลองต้องลองยาอีกเหรอคนละห้าจีนะไม่ใช่ไม่ใช่หรอไม่เอาอ่ะมันดีว่าแค่ไหนเนาะเข้าชูลีดีเลยลุยเนี่ยลุยเนาะชีบาดีเลยเนาะมากระดอจันทร์รู้สิไปบ้างฮะรู้สิเนี่ยหรอไอ้ไอ้ไหนโจ๋ดิดาอ๋อเลยมาเรนฮาบีกูโบยมาเรนฮาได้จองตาก้องมาเร่5 10เบียเนาะอ่ํากะเหรอจารย์อโลบอกว่าญีไอ้ญีเอ้ยย่าเอ้ยงายอ่ะนี่บ่ขอชูสรอง900 1000เฮาเดนี่เอ้ยกะบลูบากะเนี่ยบ่ขอชู1000ย่าพี่เนาะขอชูกะบลูบากะเนี่ยออกจีนเนี่ยအဲ့ဒါကတော့ဟုတ်ချိုးတလီရပြီနော်ကြောင်းသားပါနဲ့ပြောခြင်းနဲ့ဟုတ်ကဲ့ကောင်းပြီအောင်ကြိုးစီရိုးပဲ7ကျည်ရဲ့7ဟယ်လိုပြောပါ7ကျည်ပြောပါရင်နော်ဟုတ်ကဲ့ပြောပါပုံကုလိုက်ရေမင်္ဂလာပါရာသီလုံးနေပြီရာသီတို့တွေစူးစားနေပါနော်ပြောနေပြီပါလည်းမှတ်မိတယ်ဘယ်လိုမှမလာရဘူးဘယ်လိုရဘူးဒါလည်းမဖိုက်ဘူး5 6ပြောလို့ကဲအမှတ်ကတော့ကျွန်တော်တို့75ပြန်နော်ขอชูก็ไม่ยาแล้วดอกเปียเซเว่นไฟดอกเปียขอชูไม่พี่ดอกเด้มาเซคงไม่พี่ดอกเด้အမက75ဖြစ်သွားပြီနော်ကကြီးဖွာကလည်း short တွက်လို့မရဘူးတဲ့ဟုတ်တယ်ဗျကကြီးဖွာကလည်း block တက်လို့မရဘူးဗျဒါကလည်းမိပြစ်အလုံးတရာလောက်ပြေးတာလည်းမလာဘူးဘွားပဲဘိုးကြီးမာနေတာဗျကောင်းပါတယ်မရရင်မယူဗျာတဲ့တင်းနေမယ်အေးပါတော့အားကြီးနဲ့အဖက်တော့ကိုမပြီးတော့မရဘူးနော်ကောင်းသားတည်ရုံးမယ်အဲ့ညီမရသေးဘူးနော်ခေါက်ချိုးဆိုရင်တော့ရရင်ရမယ်ညီလေးဆယ်ခွန်ကတော့မရဘူးကောင်းသားဘက်ဥပကင်းမင်္ဂလာပါဟုတ်ကဲ့ကိုရဲမင်းထွန်းမင်္ဂလာပါနော်ကောင်းပါလေကက်ကြီးခေါက်ချိုးတွေဇောက်ထိုးဖြစ်နိုင်နေဗျဒီပွဲတွေအမှတ်ကလည်းကွာနေနော်75ပါကျွန်တော်တို့ရရင်လဲလာမလားဟုတ်ကဲ့ပြန်လာမှာပါလို့ကက်ကြီးကက်ကြီးရသေးလားဟုတ်ကဲ့ပါมาเดินทาบีจองตาก้องมาเด้โอเปกินแฟนวิวคินลาเปียดาอ้ายเนี่ยทับแหมออยจูซูอ่ะ33เนี่ยอปอฮะ3ลีเนี่ยมะนอกบาเนี่ยไอ้โนชั้นลีเนี่ยยายตัดตาลีนี่ต้อซินซูตูแค่เย็นเลยเฮ้อเด้เปียเนาะก้องเนี่ยเปียเนาะกะจี้ก้องมาเด้ต่อโทผิดบีเด้เฮ้อเด้เปียแกปวยอ่ะเนาะหญีตวาบีเปียเนาะฮูซาဝဲတော့ညှိသွားခဲ့ပြီဇာပဲစာပေကကြီးနောက်ကိုလှန်ထိုးခိုင်းတယ်စာပေကိုကကြီးနောက်လှန်ထိုးပါတဲ့ကိုဘိုးကြီးကိုမျိုးမှန်းနေကဘလူကလည်းခလေးမဟုတ်တော့လွယ်လွယ်နဲ့တော့စပယ်မပွင့်ဘူးဗျာနော်ကြီးတွေတာကောင်းသွားခဲ့ပြီဗျာတောင်ကြီးပြိုင်ပွဲအထစ်တောင်နဲ့အဖွားနဲ့ကကြီးနိုင်ခဲ့တာမေ့နေတာလားတဲ့ဟုတ်တယ်ဗျာနော်ကကြီးကိုကြောင့်ဘလော့တက်ဖို့မလွယ်ဘူးဗျာတက်ရတက်มาเดินหน้าพี่จองตาปัดตัวเกเรมาก็รอ5 7มา5 7ล่ะกู5 7เนาะ2มัดกว่าเว้ยเปียเนาะเสียอีละวันๆคัดมาล่ะ
ကိုပကင်းကြီးမြမကပြန်လာမှလားတဲ့မနောက်နဲ့လို့မနောက်နဲ့ကောင်းပါလေကကြီးကကြီးပဲပဲပေါ့လေလက်ရှိက10ခွန်လောက်ပဲရှိတော့မယ်ဗျာခေါချိုးတွေမရှိတော့ဘူးနော်ခေါချိုးတွေပြန်သွားပါပြီနော်ဟေးညာပါအုံးကြီးလေရောလားပေါက်ကြရမှာတော့ကျွန်တော်ကိုစည်းခွက်ကြီးအိုက်တော့ကိုစည်းခွက်ကြီးရတော့လေးမယ်ဗျာဟေးအိုက်တော့ကိုစည်းခွက်ကြီးရတော့ပွဲတွေလာဆက်နေအလုံးညီလေးလုံးလုံးစီလုံးစီခေါချိုးကမရှိတော့ဘူးညီလေးအမက7 5ဖြစ်သွားတယ်လေဟဲ့လောက်ပါနေဘုံဦးမနေလာပြီကြောင်းသားကောင်းပါတယ်ထီကုန်ပြီညီကုန်ပြီဗျာနော်ကဘလူကလည်းတခါမှတော့မတားကောင်းနေလားနေပါတယ်ကမမေးဘူးမပြောဘူးသေးဘူးဗျာဒီမွဲမှာစပြီးပြောပြီဗျာနော်ကကြီးကဘွဲမဆက်တတ်တာလားဟလိုကိုကြီးအေးအကြောင်းဆယ်ခွန်ပဲអော်ထားတယ်မရဘူးကိုကြီးဆယ်ခွန်အောင်ပေးနေတယ်ကွင်းထဲမှာ16ဆိုရင်တော့ယူတဲ့လူရှိတော့တယ်အမတ်ကကိုကြီးတော်တော်ဟွာနှစ်မှတ်กว่าနေเนาะတောင်းသားတော့5မှတ်ကပ်ဘလူးတော့9မှတ်ဟုတ်ကဲ့ဟုတ်ကဲ့ဟွာအပေါ်ကြီးပဲဟုတ်ဒီတောင်းသားတို့ဘက်ကပဲမလားဟုတ်ကဲ့ဟုတ်ကဲ့မင်းမင်းမင်းတော့အဲ့ဒါဟုတ်ကဲ့လေးဒါ16တဲ့သားလေးဖိုက်ဆင်းမင်းပေါ်မှာမာနေထားပြီကက်ကြီးဟောင်းပါနဲ့ဘူးပြေလာကက်ကြီးဟွာအေးလီဝဲတော့အားပေးကုန်ပြီနော်ကျွန်တော်တို့ဆေမီဖိုက်ပါကိုပကင်းပထမပွဲကဟုတ်ကဲ့ကြောင်းသားလို့နိုင်ထားပါတယ်ဗျာနော်မာနေထားပြီကြောင်းသားဆွဲပုတ်ထားတယ်ဗျာနော်ပထမပွဲနိုင်သားနိုင်ထားပါတယ်ဗျာနော်ပပွဲကပါလိနိုင်သားနိုင်ထားပါတယ်နော်16ဆိုယူပေးမယ်လေဒီကပါဝိုင်းတိုင်းကိုပြစ်ချရာသာကြီးကပြောနေဟာကောင်းပါလေကွာကပ်ဘလူးစကောနဲ့တက်စကောနဲ့လားလေကက်ကြီးကွာဟုတ်တယ်ဗျာနော်ကက်ကြီးကတော့စကောနဲ့တက်ခိုင်းကုန်ပြီဗျာနော်ဦးစားနာကပြီဟုတ်တယ်ဗျာနော်ကဲအမကတော့75ပါကန့်လန့်တွေမမှန်းနေတယ်ဟုတ်တယ်အตาလောက်ပါတယ်အေးလို့ငဆုပ်ရေဆုပ်ဆုပ်ရေအမတ်ကတော့ save me 5ပါ။အဲ့တော့ကိုကြီးကြားတယ်ကြားတယ်။ဟုတ်ကိုကြီးဟယ်လိုမိဘူးဘူး။အခုကကိုဆယ်ချောင်းပြီးမယ်ဆိုလို့ဆယ်ချောင်းတော့ပြောထားတယ်။ဒါပေမဲ့ယူတဲ့လူကမရှိသေးဘူး။အောက်ကဆိုရင်တော့ကိုအောက်ကယူမယ်ဆိုရင်တော့ဆယ်ဖုန်းနေပါတော့ပေးလောက်တယ်ဒီဘက်မှာရှိ။16ကအကိုပဲပေးတာလေအမတ်ကဖိုင်ဆဲပေးမယ်ကိုကြီးကဲစစ်ဆဲပေးဖြစ်သွားပြီကိုကြီးဟုတ်ပါတယ်စစ်ဆဲတယ်ဟုတ်ကဲ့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 ကဲစစ်ဆဲပေးဗျာ16ပြန်ပေါက်သွားပြန်ပြီနော်အမတ်ပေါ်မှာမူတည်ပြီးကြီးတွေကလည်းပြောင်းလဲနေဗျာ16ပြန်ပေါက်သွားပြန်ပြီနော်ကျွန်တော်တို့16နောင်းနေနော်မပြန်တက်သွားပြန်ပြီဗျထိုးထားပြီကက်ကြီးမနေလာပြီကဲကောင်းပါနဲ့မိကဘာဘယ်တဲ့ဟူစားရဲ့နော်ဘဲချီဝင်ထဲမှာပဲလွင့်ထွက်သွားခဲ့တာဖြစ်ပါတယ်ဗျာနော်ကောင်းပါပြီ။ဟောလား။ရန်နော်။လေးလုံးမှာပါ။ဆဲပေါ်လာဆဲလေ။ဆဲပါပဲ။လိုက်တယ်လဲဆဲပါပဲမင်းလိုကောင်း။ဟောလား။တော့ပေါ့လောက်ပါ။ရန်နော်။ကောင်းဆုံးဂျူတာဟုတ်ပါတယ်နော်။ဖြစ်နေတာ။ဖဲအောင်လေ။ဝေး။ဝေးပြီ။ဆဲ6လဲကွီးတဲ့။ဆဲ6ကလှိုင်းတရားပေးထားပါတယ်နော်။အမတ်က7စစ်ပါဗျာနော်။အမအောက်ကနေကိုပေးထားတာဗျဒါကကီလို12ကွင်းပါနော်မာချိုင်ကီလို7000ကွင်းပါ
哎，谁抄你？谁抄？谁抄的李亚明呢？谁抄个鸡蛋呢？奥奥鸡呢？个不溜的谁抄的李亚明呢？个讨厌。没有。个谁抄的来呢？抄那把个你阿伯鸡呢？个讨厌呢？OK, มาก็7 6บาเปียเนาะ7 6ကိုကျွန်တော်တို့16ပေါက်နေတယ်เนาะကျွန်တော်တို့67มาเนาะกะจีนอกပဲโทรโทรပြောออกมาဟုတ်ကဲ့ဟုတ်တယ်ဗျာเนาะ1 Hello ညီဟုတ်ကဲ့ပြောပါเอ๊ะပဲกะจีบักล่ะเอ๊ะได้ๆဟုတ်တယ်ไลน์ตายอ่ะอ่ําเน่เนี่ยไปทางโอเคอันนี้ตึกยินนี่ไม่ตีได้ลูกเลยยันตันไม่อยู่พี่เองเออสลิดดุตะคาถีได้เนี่ย3000จ่อแล้วกูอ่ะใช่แกว่ายอใช่แกว่ายอเนี่ยบัวนี่มันเป็ดกะจีพัวก็พัวจ้ามาบะลูไม่เซนได้นะเนี่ยกะจีพัวมะกวยซาลีไม่เหลวอูเปียถิ่นลูกเนาะกะจีก็ตะแกเนี่ยลิบราสูบิ่มแม้ไอ้ပါစားတို့ဘာတို့ဆိုရင်တော့မလွယ်ဘူးပြသူ့သူ့ရဲ့တက်ချင်းကဲတိုင်မောနေသွားတာဖြစ်တယ်ကွာစစ်ဆေးမင်းမာနော်အေးညီလေးလွှဲလာနော်ညီလေးစလေးရောက်တာနဲ့အခုအတီးပြုတ်ပဲမယ်ခိုင်းနေငယ်မှာအကိန်ရှုံးမှုတာဆိုလို့ကက်ကြီးဖွားတစ်စုံပဲရှိတယ်နော်ဒါခိုင်းနေငယ်မှာမြန်မာပြည်သားအကိန်ဝင်နိုင်ဘူးတာဆိုလို့ကက်ကြီးဖွားပဲရှိတယ်ဗျာကဲပြောရင်ဆိုရင်ခုချက်ချင်းပဲ7 all သွားခဲ့ပြီဗျာเนาะကျွန်တော်တို့7 all อ่ะพี่วะดีครับอ๋อวะดีครับยาอยู่เนาะเล่นต่อครับแล้วกลับเลยครับเสร็จแล้วนะครับบังเลนบังเลนครับบังเลนต่อครับอ๋อกองไล่ได้กัดจี้7 all บาครับอ๋อไว้วันอาทิตย์ครับวันอาทิตย์กัดจี้เนาะกัดจี้นอกไปโทรได้อ่ำแม่จี้ไปได้เสี่ยမျိုးเอ๋ยโกโกไดลาโทเอ๋ยโทเลยบ่าลุเนาะโกโกไดแม่ลาโทเลยบ่าลุกูตะเป้บูอี้โทค้านมาเลยเนาะเนาะกุยမျိုးโกไดแม่ลาพี่รอโทไลซ้าเป้กูเนาะอู้ยยาอยู่เนาะนี่กะจี้บัดตัวแกเปียนมี้กองมาเด้โจมินทุ่นน่ะมะกุยซาลีเฮ้ยเดี๋ยวอยู่อ่ะนี่ลงมาไปทาบีกบุยถองท่าดิจองท่าก้องบ่าดิဟုတ်တယ်နှစ်တစ်လူကြီးဖြစ်သွားတယ်ဗျာเนาะကကြီးတို့နေရာပြောင်းလဲတဲ့ခါကျတော့အာယူယူထုံးတဲ့တောင်သေတယ်တဲ့ဒုက္ခိတတွေဆိုရင်လည်းတော့ဆိုးကကြီးနောက်ကိုရောက်အောင်ထိုးပါမယ်ဟုတ်တယ်ကိုစော်သေးရေเนาะကကြီးနောက်ကိုမရောက်ရင်တော့ဘလော့တက်ဖို့ဆိုတယ်မလွယ်ဘူးဗျာကပလူကတော့ကပလူမတင်လာပြီကိုပိုးကြီးပြီးသွားတယ်ចောင်းသားကောင်းပါတယ်ဗျာအိတ်ဆဲပင်းမှာအိတ်ဆဲပင်းမှာเนาะကျွန်တော်တို့အိတ်ဆဲပင်းမှာဗျာเนาะไอ้7ผิดตัวแกพี่จ้ะกะจีนอกไปโทรบาตองมามาเลยคุมาบาตองมามาเลยเนาะคุมาตองมาเลยแกไม่รู้อาจารย์กันตองมาเลยสิเปลี่ยนไม่งิ้งดอกเสียกุญญูเนาะแกไดมอนขอท่าเลยพี่บาตองมามาเลยเนาะคุมาบาตองมาอาจารย์กันตองมาเลยสิเปลี่ยนไม่งิ้งดอกเนาะตากองนี่กูโกไดลาพี่โทรบาเนาะตากองนี่กูโกไดลาพี่ซาเปกูโกบาเนาะกูบกินบาเนกูบกินกูเนี่ยคัดเลยเฮ้ดิเฮ้ดูเนาะกูမျိုးเนี่ยคัดอ่ะมาแกปวยบักกูเปลี่ยนជីจ๋าอ๋อเนาะอ่ําบลောက်เลยเด้อ่ําก็เราเอ้ย7บินมาเปียเนาะไอ้7บานายมาเด้อโอเคยาตาอี้เนี่ยไม่จ่อกูละกูยาตาอี้เนี่ยกัดជីชิ้นถองชิ้นตักก็ไม่หนีอูขึ้นนี่เลยเนี่ย
အခုကအကကြီးသူကိုယ်တိုင်ပဲတက်နေတာဖြစ်တယ်ကဘလူးခေါင်းလိုက်တာကွာဘလော့လည်းတက်လို့မရနော်အဲ့လုံးနေတကယ်ဘလော့တက်ဖို့ဆိုတာမဖြစ်နိုင်ပါဘူးနော်ကိုကြီးကိုလှန်ထိုးပါတဲ့လှုပ်ပြိုးပြပါလားဗျာဟုတ်ကဲ့ပါအောင်စော်ဖြိုးကြီးကကြီးနဲ့တက်ပေးလိုက်ပါဟုတ်တယ်ကိုပကင်ရုံမြင်ရင်မဆက်ကကောင်းပါလေးတတိယလို့ပါရုံမပြပါနဲ့တော်ဆိုးနေပြီလို့ဇီလို့ရနောက်ပါနဲ့ကိုကဘလူကကိုရံကုံအပ်စီကထွက်ပြီလားဟုတ်ကဲ့ထွက်သွားပါရင်နော်အကိုတို့ကြီးမမမျက်နှာကြီးကလှနေတာဟိုတညာကနိုင်ထားတာလားမျက်နှာပြင်ထားတာလားတော်ဆိုးနေတူလေးရုပ်ကြီးတယ်မပြပါနဲ့လို့တောင်းပန်ပါတယ်အေးလို့စတိမေးကြီးအလုံးကပြန်လာပြီလားပါဘွေးရလှိုင်းတရားနိုင်သားပါလေနော်မင်းသားဘွေးမရှိပါဘူးဗျာနော်ကိုစိုးဝင်းကြီးကိုကြီးကဘလူးចောင်းသားយូរပဲထိုးတာတယ်ကိုမိုးကြီးမတင်နာပြီចောင်းသားခွဲပေါက်သွားခဲ့တာဖြစ်တယ်သူက87မေးဗျာနော်ဝါယောလေဟုတ်တယ်ဗျာနော်ចောင်းသားတိုင်းသားចောင်းသားកုံခဲ့တော့ကလည်းတကယ်ချင်းလောကနေပြီနားတဲ့အထိကိုဖြစ်သွားခဲ့တယ်နော်ကကြီးဘွားကိုတုံးတုံးခတ်ရင်လည်းဘလော့တက်လို့ရပါလေနဲ့နှစ်နှစ်မှာတော့တက်လို့ဟုတ်တယ်ဗျာနှစ်နှစ်ကတော့တက်ဖို့ကတော့မလွယ်ပါဘူးနော်ကကြီးဘွားကဘလော့တက်ဖို့ကတော့နှစ်နှစ်ကတော့မလွယ်လှပါဘူးဘယ်ကြီးပေါက်လဲညီလေး16တောင်ပေါက်နေတယ်နော်ကိုပကင်မလွှင့်တာကြာပြီနော်တဲ့ဟုတ်တယ်ဗျာအောင်ကိုကိုထက်ရင်ကပွဲလေးတွေရှိတော့ကျွန်တော်လွှင့်ပေးပါတယ်နော်ညီလေးပကင်တာလီဆွားပါတယ်ဟုတ်ကဲ့ကိုညီညီတန်းရေတာလီဆွားပါဗျာနော်မင်္ဂလာပါရခိုင်တိုင်းသားအပေါင်းတို့ဂျာသာကြီးမိထားတယ်ပြန်တင်ပေးလိုက်ပြီကကြီးကောင်းနဲ့တိုက်တဲ့နေရာမှာတော့လွဲချော်သွားခဲ့တယ်ဗျာနော်ကဲဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်1K မင်္ဂလာပါဗျာကဲတို့ဂိမ်းကစားရဝါနာပါလဲညီကိုရှိမယ်ဆိုရင်တော့လေနော်ကျွန်တော်ဆင်ပြီးတော့အေဂျင့်မှာဝင်ရောက်ကစားလို့ရပါတယ်ဝါနာပါလဲညီကိုတွေတော့ပဲလမ်းညွန်ပေးတာပါနော်ကက်ကြီးကောင်းပါတယ်ကျောင်းသားရဲ့ဘယ်လိုင်းလေးကိုပဲခွဲပေါက်ထားခဲ့တယ်ဗျာအမှတ်78ပါနော်အမှတ်ကတော့ဆယ်မင်းအိပ်ပါချိန်ကိုရဲ့မင်္ဂလာပါလို့လှိုင်းသားရကိုကတုံးကြီးလှိုင်းသားရကိုစနေတီထောင်ခဲ့တဲ့ကိုကတုံးကြီးမင်္ဂလာပါကတုံးလေးနော်ခေါင်းကြော်လာအိုက်တော့တဲ့တူလေးနဲ့ပကင်ကက်ကြီးကိုလည်းနှစ်တစ်ချပါလေမလောက်ပါနဲ့တော့ဆရာကြီးလို့စီးလာတဲ့ကားလေးပါပေါင်ခဲ့ရပါအောင်မလားလောက်လောက်မင်္ဂလာပါကိုပကင်နဲ့ဟုတ်ကဲ့ကိုကျော်စင်မင်္ဂလာပါနော်ကိုပကင်တော်ကီတော်တော်အပြောကောင်းတယ်လိုက်မမီဘူးတဲ့လိုက်မမီဆိုကျွန်တော်ကအပြေးတန်လို့ပါနော်ငငယ်တဲ့ကကျွန်တော်အပြေးတန်တယ်ဗျကက်ကြီးကိုတဲ့စူဖန်ရဲရဲနဲ့ဘုံအုံးလေးတဲ့ပြီးဆက်ပေးပါလားတဲ့ဟုတ်ကဲ့ပါလို့နော်ဆက်ပေးပါမယ်ကိုစိုးကိုစိုးဇက်စော်ဗန်နိုရီနာမည်ရဲ့ကျောင်းသားဘက်ကလည်းပဲရှိတယ်ဟာကျောင်းသားကြီးကျော်တွေပေးထားပါတယ်နော်ဘုန်းကြီးမျက်လုံးကဘုံမျက်လုံးဖြစ်နေပြီတော့ဟုတ်တယ်လို့ကိုကောင်းကြီးသူတရေးမှမအိပ်ရသေးဘူးဗျ။ကောင်းသားကောင်းပါလေ87မှာပဲ။မမြောက်ပေးပါနဲ့တဲ့။မြောက်ပေးလဲမင်းတို့ရောစိုက်ခိုင်းပါလို့ချမ်းလေးကြီးနော်။ပိုက်တန်းက9ပြီ10ပါဗျာနော်။ခေါချိုးတော်ပေးနေတယ်တဲ့။အုံးကကူမာတဲ့ចောင်းသားအိမ်ကလိုက်ခေါ်တာတောင်းနောက်ပွဲဆုံးအောင်ခတ်သွားသေးတယ်အဘတွေစောင့်ကြည့်သွားတာစားမသေးဘူးဟုတ်တယ်ဗျာနော်တိုင်းသားက39ကိုယ်မှာចောင်းသားတို့ရှုံးနေတော့အချီကြီးရှုံးတယ်လို့ကြားဘူးပါတယ်နော်ချီတာတွေပါပေါင်းလာပါတယ်ဟုတ်တယ်လွမ်းရည်သူညီလေးခေါင်းလိုက်တယ်ဗျာကက်ကြီးတာတာကိုကဲကက်ကြီးတော့တိုင်းအောင်ခေါ်တာပြန်ပြီကကြီးတောင်းခေါ်ထားပါတယ်ဘောဆွန်သွားလာမယ်ခဏတော့လိုက်လွှင့်ပေးတာနော်မလေးလေးကိုယ်ရကြာမကြာတော့မသိဘူးအပေါ့ပါဆွန့်ကျင်သွား
ကျွန်တော်ကနားလည်းကြည့်တယ်။ဟိုကကျွန်တော်ကနားလည်းကြည့်တယ်။ဒါဟိုဒီမှာမနေ့တစ်ပါးနဲ့ကြောက်ရွံ့နေတယ်။အရင်ကတော့ဘာလို့ကျွန်တော်တို့ကဆယ်ဆယ်ဆံအဲ့ဒါ79ပါ။အဲ့မကျန်လရောင်းလာလေကောင်းပါရဲ့ဟုတ်တယ်ပါဟာဒီကနေ့ဒီကနေ့ဒီကနေ့ဟုတ်တယ်ပါဒီကနေ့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 အဲ့နိုင်ပါဒါလိုင်းဖြစ်နေတယ်၂ရောက်တော့ပြုတ်တယ်ဘာလဲဒီမှာသူကဘာလဲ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 လိုက်ပြီးကောင်းကြလာပါဘူး။ဒီကောင်းကြလာပါဘူး။ရာယော9 8 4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 ဟယ်လိုဟယ်လိုမင်္ဂလာပါအပေါ်ကယူတဲ့ဟောပါတယ်9ဘယ်လောက်ရှိပါကြီးလဲမှတ်က9 8ပါကဲအမှတ်9 8ပါဗျာနော်အမှတ်ကတော့9 8ပါညီညီဆိုးမင်္ဂလာပါဇင်ကိုမင်္ဂလာပါနော်9 8ပါပရမဘွယ်ဘယ်သူနိုင်လဲတဲ့ပရမဘွယ်ကတော့ကျွန်တော်တို့ဒီမှာနိုင်တရားဖွဲ့ရနိုင်ထားတယ်ဗျာကျန်တာကြီးတေချာဖမ်းပြီးတေချာတင်ပေးပါညီလေးတဲ့ဟုတ်ကဲ့ပါเนาะတေချာခတ်နေပါတယ်ဗျာเนาะ39ကွင်းဘောလူဘယ်မှာအဲ့ပုံစံမဟုတ်ဘူးတဲ့ကျောင်းသားဟုတ်ကဲ့ပါညီနော်တော့ဆိုးနေပြီချင်းပြန်ခတ်နိုင်ပြီလားမတတ်တာလည်းပဲကျောင်းဖြစ်တလားကနေနေတာတော့ဆိုးနေရန်မာဒေကဲအမှတ်ကတော့89ပါဗျာနော်တက်ကြီးရှုံးမွေးနေများနေတယ်ကွာဟုတ်တယ်ဗျာနော်ကောင်းပါတယ်တက်ကြီးကဘောဒီကိုလုံးဒီကိုရောက်သွားတာလားတကိုပကင်းလေအဲ့လိုလဲမဟုတ်ပါဘူးဗျာနော်ကက်ကြီးတော့ကိုဘောတီးတီးတန်းတန်းနေတယ်ဗျာအဲကိုလုံးကတော့သူစော့တဲ့ပွဲလေးတွေတော့ထည့်ပေးပါတယ်နော်မင်္ဂလာပါတဲ့ဆရာလေးတဲ့ဟာဘလို့ပြည့်လို့မင်္ဂလာပါဆရာလေးတော့ချစ်ကိုကိုလေးမင်္ဂလာပါဆရာလေးဆိုကျွန်တော်မေတီလာရှင်လို့ခေါ်လိုက်တာလားမဟုတ်ပါဘူးနော်မနောက်ပါနဲ့ကိုချစ်ကိုကိုလေးရေကဲမှတ်ကတော့အိတ်နိုင်ပဲဗျာနော်မာနေထားပြီးကြောင်းသားကက်ကြီးနိုင်ပွဲတွေပြန်ရအောင်ဟုတ်ကဲ့ပါ9 8ပါဒီပွဲတွေကတော့ကျွန်တော်တို့စိတ်ရှည်တီးခတ်လမ်းကြောင်းမှန်မောင်းရံမော်တော်ကားပါตุลิทําไมซ่าวะเก้ไลน์ตาจ้องตาพ้องตัวราผิดเด้ตั่วไอ้นายมาเนาะตุลิไปอยู่แล้วเอ้ยไอ้นายมึงกล้าบ่โอเคบ่ป่ะโอเคบ่กูตัดสออูยเอ้ကိုဇင်ကိုညီလေးမင်္ဂလာမင်္ဂလာပါကိုကြီးတယ်ဟုတ်ကဲ့မင်္ဂလာပါနော်ကိုကြောင်ကိုလည်းမင်းထမင်းစားမလားမေးတာကိုဘူးလို့ကိုကြီးတော်ကောင်းလာတယ်တဲ့ဟုတ်တယ်ဗျကိုဘူးကြီးတော်တော်လေးကောင်းလာပါတယ်နော်ရာသာကြီးကြော်လို့မရလားရပါတယ်ဗျရာသာကြီးလည်းကြော်လို့ရပါတယ်နော်
ปรมาวยไนตาไนตาเลยเปียว่ามันน่าจะวันหน้าโหลลาเลยเนาะชื่อบาเลยเปียเนาะซับปวยนี่ดิผิดตัวไหนมาเนี่ยกูบ่เกินพามาตะพันเปลี่ยนขึ้นไปบาเลยไม่รู้บาเนี่ยกูซ้ําไม่อยู่เนาะกะซ้าบ่ไม่เปลี่ยนกูแต่ตูบ่เตี่ยวแท้แล้วเลี้ยจิเน่เด้อโอเคเปียกูမျိုးอีเนาะกูบ่อยู่แล้วเตี่ยวแท้แล้วทวินเน่กูบ่กินเบดูล้วนนี่ดาเลยเปียอะกูมาจนล้วนไล่ดาบ่เนาะซ้อนน่ะจนโหมาอ้อมมาอ่อตั้วส่นนี่โหเนาะกูฉิตะมี้นี่ไหนบ่ได้ช้านี่ก้องไล่ได้กัดจี้เปียเนาะชิ้นโหซั่วตินตั้วไปแล้วนีนว้าดากูบ่กินกะบลูเตเวผิดเด้อสู่ดาหอล่ะกูเมนูเนี่ยสู่โหโอเคไอ้บวยกูเมนูลาให้ผิดบาเลยเนาะกูเมนูท้ายยောက်ดาเนี่ยผิดบาเลยเปียก้องเลยเปียกัดจี้ซาเป็นเนาะเกเบลอมีตัวราผิดแต่ด้วย9 over กัจจีก็เราตู้เยซาบิดนี่เว้ยอำัดดิชานี่พี่ป่ะเนาะอำัด9 over กัจจีเยอหมูเยหนอกซาบิดนี่เนี่ยกูจอซ้านญีนี่มิงลาบ่เนาะเกเราอหมูเยหนอกซาบิดนี่เนี่ยอำัดดิชานี่แกพี่ป่ะกัจจีไหนโหไหนอ่ะเมย์โหดเด้โหจอซ้านเยเนาะเล่นจิตสูงเนาะลาดีละกูยีแต่ไม่ลาบ่บูกัจจีอภิเจนเนี่ยโอเคเปียก้องมาเด้จองดาอ่ำไนโอบาลาอยู่เนาะคนเคมิงลาบ่อองมิงกูมะนาวบาเน่ข้าวชูชื่อดีล่ะเด้ยีชื่อหลอกတော့ข้าวชูอ่ะเนาะอ่ำจี้ดิเด้ตะบีบียောက်ลายซอเลยชิงยีต้องมาผ่านมาเด้กัจจีโหรนายสิจีนเน่เด้โอเคมาเปียเนาะมะนักก็กูเม้นไล่ล้วนลูกอูเด้ห้อมเหมกูเม้นโนยောက်หยังป่วยเดียผิดบาเลยเนาะจี้ขอนี่ดาลูกอะห่าก็งารู้ไล่ตายายอกั่วติเด้โอเคบาเนาะอ่ําไนออบามิงลาบาเด้กูสลิดเด้กูบัวอองยีมะนาวบาเน่ลูกกูบัวอองเยอารมณ์เม้นมิงลาบาเด้โอเคอารมณ์เม้นมิงลาบาเปียเนาะအိုင်ကိုချင်းသမားတွေကဘလူလာကြတာလဲဗျာဒီလိုပဲဘောဒီတွေနဲ့ဆက်နွယ်ပြီးလာကြတာပါဗျာနော်ကျောင်းသားတစ်ဆယ်ခွန်သုံးနေတယ်နဲတယ်တဲ့ဟုတ်တယ်လို့ညာသားကြီးဘလို့တက်ခိုင်းရမှာတဲ့ကကြီးရဲ့တဲ့ဟုတ်တယ်ဘဝသမားလေးကြီးနော်မမပကင်းတဲ့ဟုတ်ကဲ့ဗျာကဲမှန်ကတော့နိုင်အောင်ပါပဲညာသားကြီးကိုနိုင်ခိုင်းရမှာတဲ့ဟုတ်ကဲ့ဗျာနော်ပရမဘွေလှိုင်းသားရနိုင်ထားပါတယ်နော်วังเกมิงลาบาเด้โอเคเปียกูมิจิออหิมิงลาบาเนาะโหวีจีมิงลาบาเบเนียมาแลเด้เบเนียมาแลกูมิ้นโนอะกูมิ้นโนอะတော့กวยอ่ะတော့ไม่ยุ่ยอ่ะสิบ่าวเนาะข้องเนี่ยเปียจองดาเนาะชิมมาดิผ่านมาเด้เราก็တော့บะตุกูมาข้องมะทุเด้ฟันซิสิบาเด้โอเคก้องซ้องมาเว้ยเปียเนาะไอ้หลูမျိုးนี้เนี่ยเอกดาดามาโหมาแลอะเป็ดไม่มีข้องมะทุเบเนี่ยยูชิ้นซออ้าไปดาก้องซ้องมาเว้ยเนาะกะจีเปียนเนี่ยฮ่าเลยแม่ๆมาถั่วปีบีฮ่าปูซะไปนายอ่ะมั้ยลูกออไปบาโอเคบาลูกกะจีไฟเตอร์ไม่จี้อ่ะตลอดจ่าแก่บีโอเคเปียกะจีไฟเตอร์กะซ่าตลอดนี่ปี้เลยเนาะจนกูบะเกงอ่ะมုံยัวซาติลาโอเคบาเลยเปียเนาะจนมုံยัวสกายไนมုံยัวขยันอย่ารอမျိုးเนี่ยบาไดลงนี่แหละตูก็บะดูเลยเปียญีนี่ไอ้ฉิดดอบาเนาะญีนี่กูอูงะမျိုးนี่เนาะမမပကင်ဂျူကာလေးမင်္ဂလာပါလို့ဂျူကာလေးရေနော်ကြီးခွန်နေတယ်တဲ့တရားလောက်တော့စပစ်ပြီးဖွင့်ပြီးလာတခါလောက်တော့ခတ်ချင်လို့တဲ့ကကြီးရဟုတ်ကဲ့ပါနော်ဒီချာလေးဆက်ပြီးတော့ခတ်စီခြင်းနဲ့ဟုတ်ကဲ့ပါဗျမမပကင်ရေတဲ့ဟုတ်ကဲ့ပါဂျူကာရေကျောင်းသားဆယ်သွားပြီကောင်းပါနဲ့တန်းနိုင်ပါအလီ20ဆိုယူမယ်တဲ့ဟုတ်ကဲ့ပါတန်းနိုင်ပါနော်ကျွန်တော်တို့အိုင်လုံးနေတဲ့သူကဘယ်သူလဲပြရင်နာမည်ကဇက်စရာပါ့ချမ်းလေးပေါက်ကြရတယ်မထုံနဲ့လို့ချမ်းလေးရေပေါက်ကြရတယ်နော်နာမည်ကဇက်စရာတော့သူဒီဝါညီနေအရာတော်ကပဲကိုပကင်းနော်ဟုတ်လားလို့ကျော်နွယ်ဦးကျော်နွယ်ဦးဟုတ်ကဲ့ဗျာကျေးဇူးတင်ပါတယ်နော်အရာတော်သားတွေဒီမှာလာစုံနေဆိုတော့ကက်ကြီးနိုင်ပါစေဟုတ်ကဲ့ပါဗျာနော်ကိုဟာဟာမင်္ဂလာပါဗျာနင်းလိုက်ကဘယ်ဟုတ်ဗျာညောင်းလာအေးဘောပွဲချိန်လည်းကြီးလာအောင်
ดีกว่าอ่ะถ้าจะทํากูไปช่วยฉีดาพี่อ่ะไม่กว่าไม่อยู่แล้วนี่ลูกกว่าเตลีเลิกกว่าเห็นมั้ยโอ้สลิยโหกะโกเวจีเมงคลาว่ะเนาะกัดจีก้องมาเด้กัดบลูเนาะโกบเกนฟันซิสิบาโอเคป่ะเจซุติมาเลยเนาะสลิจีเนี่ยแหละตลอดมาละบาบีကျွန်တော်က30ကပြရတယ်။အော်ရေဦး30ဟုတ်ကဲ့။ကျွန်တော်ချင်းနေပါတယ်။သွားဆော့ဘူးတယ်ဗျာနော်။အဝင်းစုရေဦး30ဘတ်တွေရောက်ပါတယ်နော်။ကျွန်တော်လည်းမုံဝါကပါတဲ့။ကွီးပြိုဟုတ်ကဲ့မင်္ဂလာပါနော်။ဟုတ်။အရင်မပြောပါနဲ့တဲ့။ဟုတ်ကဲ့ပါဗျာ။ဒိုင်းကိုမင်းသားကြီးနဲ့ထမင်းဆိုင်ပင်သားလည်းမင်းနေတော့ဟုတ်တယ်ဗျာနော်။နာမည်ခေါ်ပေးပါတဲ့။ချီယားစ်ဘယ်လိုလဲမျိုးဆိုင်းလာပါနော်။ကျွန်တော်။အရာတော်နာကပဲတဲ့ကျွန်တော်ကတဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အမဘကင်နင်းနဲ့မိတ်ဆက်ပေးဦးနေတယ်အတော်ဆိုးနေပြီကိုဘူအောင်အာကြီးနဲ့နော်ကဲကဘလူကတော့ထပ်ပြီးနောက်တစ်လုံးမတင်ပဲနဲ့တန်းပြီးဖတ်တဲ့နေရာမှာလွဲချော်သွားတာဖြစ်တဲ့တူက11 9ဆိုတဲ့အမှတ်ကိုတော့ရောက်ရှိသွားခဲ့ပြီဗျာနော်နောင်ကြီးအိုင်ရောက်ဘူးလားအာနောင်ကြီးအိုင်ဆိုကျွန်တော်တို့အရာတော်မြို့နေရပဲလေအလဲခုကြတော့နောင်ကြီးအိုင်တို့ကျွန်တော်တို့ငိမ့်ဆန်တို့ဘာလို့ရောက်ဘူးလဲဗျာနော်ငိမ့်ဆန်တော့ကျွန်တော်ချင်းခတ်ခဏခဏသွားတယ်နောင်ကြီးအိုင်ကခုထိမရောက်ဘူးသေးဘူးထင်တာပဲကျွန်တော်เนาะနောင်ကြီးအိုင်ရောအဲ့ဘက်မှာကျွန်တော်တို့ပြီးရယ်မကြီးဟုတ်ပါအောင်ပါလဲမကြီးကန်တော့ပါတော့เนาะအဲ့ဘက်တည်းရောနာနေအဆင်လေးတဲ့တော့စိုးနေနောက်ဘွဲရှိသေးလားဟုတ်ကဲ့မမဘကင်ကိုတဲ့ခေါ်ခြင်းတယ်တဲ့တနာကြီးတော့ဟာတော့စိုးလာပါလားလေဝဲညီလေးမင်္ဂလာပါလေဝဲကြီးကဲတချို့မှန်လေးတွေကြော်ပါနားလည်ပြီးပါเนาะပရမဝဲလိုင်းလာနိုင်တာပါလေရာသာကြီးဖိုက်ရမှာရာသာကြီးဖိုက်တာအပေးအပြူမညီပါကိုဘိုးကြီးဘယ်နဲ့ဆဲသွားလဲကြောင်းသားရာသာကြီးပြန်ဆဲတဲ့အိုးတိုင်ကိုတိမှန်သွားတာဖြစ်တဲ့တော့တွေးနိုင်မှာဟုတ်တယ်လေဝဲကြီးလေဝဲတို့ပွဲတွေလည်းပျောက်နေနော်ရာသာကြီးသက်ချင်းကတဲ့ပိတ်ထားတာလားတဲ့ကိုကြီးတဲ့ဦးငမျိုးကြီးရာသာကြီးကဆောကတက်တယ်ကက်ကြီးထောင်နဲ့နှစ်ယောက်နဲ့အတွဲမညီလို့မို့လို့ပြန်ပြီးနေရာပြောင်းပြီးဆောလိုက်တာကြီးရေနော်ကိုပကင်အားပေးနေတယ်နော်ဟုတ်ကဲ့ကျေးဇူးပါသသားကြီးမြားရိပ်ဖះရောက်ဖူးလာတယ်မြားရိပ်ဖះတော့ကျွန်တော်မရောက်ဘူးသေးဘူးဗျမြားရိပ်ဖះမရောက်ဘူးသေးပါဘောနော်ဟုတ်လားတဲ့ရွာပြန်ရောက်ရင်သူစုံမယ်တဲ့ဟုတ်ကဲ့ဗျအောင်းပါနဲ့ကက်ကြီးဒါမူတို့သူ့ဖုံးကပူရင်အဲ့လိုဖြစ်ပြန်တယ်ဒါသာကြီးကောင်းပါတယ်ဟုတ်တယ်ဗျနော်ကျားသားကြီးကောင်းပါတယ်ကျွန်တော်လိုပဲရေးစားတွေပါတယ်တော့ကျွန်တော်အတန်နဲ့အနေထားနဲ့ရေးဝါးရင်နော်ဆရာသမားမနောက်နဲ့တော့330ဘာကြီးတို့ထိုင်းမလာဘူးလားဘာကြီးတို့ထိုင်းလာတော့ပါတယ်ဗျာနော်ကျွန်တော်တို့ရောက်ဘူးပါတယ်တဲ့ကျွန်တော်တော့မရောက်ဘူးသေးဘူးတော့နော်မြားရိတ်မရောက်ဘူးသေးပါဘူးဗျာနော်ဟိုင်းနဲ့သူခေါ်ရလန်းနေမိုက်တယ်ကဲဒိုင်ကတော့ကိုဘိုးကြီးတက်သွားတဲ့ချင်းကိုမြင်လိုက်တာဖြစ်တယ်သူကတန်းတွဲပါတန်းတွဲပါနော်ကျွန်တော်တို့ตาตาอีโดกวยผิดล่ะผิดดีบ่ฮู้ดวาตาอีหยอกฮู้ล่ะโกซ้ายเนี่ยเว้ยหยอกฮู้เว้ยดวาตาอีก็เนาะโกซ้ายเว้ยตั๋วโหลมาผีไปอูเนี่ยตะนาอีหลอกบลาวเลยเนี่ยจูกานี่มันน้อมบานเนี่ยกูบะเกนไล่ลาเปียเนี่ยกูจี้นี่ดาก็ห่มบ่าเลยเปียเนาะเม้นป่ายซูยีโกเวยี้โอเคเด้มงคลาบากูกระซงกินยีเด้โอเคมาแชมป์ญีมงคลาบาเนาะชาตาอีมีดาเด้กะบลูเปียนเฉ็ดอยู่ทาบีโบโบจีมาเนน่าเนี่ยจองตาหลูไม่ชี้ได้เนี่ยเอาซ้วยปอกตัวเกเรตวยตั้มมาอีเลียแอมาเลียล่ะแหละมงยวามีกูเปลี่ยนย่องหิส่งย่าเมเนี่ยโอเคเจซุบากูนายเยมงยวามีกูเราတို့เปลี่ยนจีนนี่บีป่ะเนาะเราเนี่ยตะมาริโบ้ได้อัญญามีโตอ่ะเราฉิละสวาตัวไอ้ดูตะถาฉิตุเลียก็เลยเหม่อนี่เนาะพอเตียอ่ะนี่อาเป้นี่มาเลยวินลุงเยมิงลาบาโหลอวินအရာတော်သူတွေကမဲမဲတူတူလေးတွေနော်တဲ့ကျွန်တော်ကအရာတော်မှာနေတာတော့နင်းတယ်ဗျအရာတော်သူလေးတွေလည်းချောတဲ့သူလေးတွေရှိပါတယ်နော်မဟုတ်ချစ်တယ်တဲ့ဟုတ်ကဲ့ပါနော်ရာသာကြီးနဲ့ကပ်ဘလူးကတွဲမခတ်ဘူးတဲ့ဟုတ်တယ်တွဲမခတ်ဘူးသေးပါအောင်နော်ကျွန်တော်တို့အားပေးနေပါတယ်ဟုတ်ကဲ့ပါဗျာနော်ကောင်းပါတယ်จีนเยโหลอายีเนโหลจีนเยเนาะเบลี่ตาหลบบ่าหล่าบ่าเด้ฮะหุบบ่าเด้เนาะหล่าบ่าเด้อย่ารอดูเลดิเลยช้อบ่าเด้เปียจนมีนบูราเลดิสิบ่าอะกูอ่ะยัวมาละเบมาละเด้บ่ฮู้เปียกูอ่ะรอจนต้อมาบ่าเนา
တော့မှခတ်နေတာပါသူကတော့ကျွန်တော်တော့မှခတ်နေတာပါရာသာကြီးကိုပြပေးတယ်ဩရာသာကြီးခတ်နေပါတယ်နော်ရာသာကြီးကိုပြောပေး3-1အာမလောက်ပါနဲ့ဘလို့3-1ကိုပကင်ကမုံရွာသူလာတယ်ဘလို့မုံရွာသူလာတော့တော့စိုးနေကပ်ဘလူရေးတယ်ချုပ်လေးနဲ့ပြန်တည်ရင်တော့ဒီလောက်မွာလောက်ဘူးလေဟုတ်ကဲ့ဗျာနော်ကောင်းကောင်းဝနာနဲ့ကက်ကြီးရာသာကြီးနဲ့ဟုတ်ကဲ့ဗျာနော်ကပ်ဘလူကောင်းလိုက်တာဗျာနော်ကက်ကြီးဘလော့ခွဲပြီးတော့တည်သွားတာနင်းသွားတာတကယ်ကြည့်ကောင်းပါလေနော်တရားလောက်ဆက်ပေးလေအာကြီးနဲ့ကိုဆိုင်ကိုဆိုင်မိမအမမမဝင်ကြည့်နေတယ်ဆိုညကြမ်းမအမညသားတွေပါငတ်နေမယ်နော်ว่าทมิ้นนี่ว่าเฉ่มะจุยไปนี่มั้ยပြောတာนี่ยี้ยัวမဟုတ်ဘူးล่ะกูอ่ะยังกုံมาแหละโอเคป่ะเนาะกูเพิ่งฟังกินเลยสูบยาเลยไม่หลบบาเน่คอฟฟี่แบล็คอีอาอีเนี่ยกัจจีดีด้วยกูนิดๆโอเปียาหลอกล่ะนิดๆก็တော့ไม่ลွယ်อู้ป่ะเนาะไบตัวมาสกาပြောตัวมาเปียเนาะကကြီးဒီတွဲကိုနှစ်တက်မြမြပွဲဖြစ်ရင်ပြောအောင်တော့ကိုမြမြပွဲကကျွန်တော်တို့ည2နာရီနဲ့38မိနစ်လောက်မှဖြစ်မယ်ဗျာနော်ကျွန်တော်ဒီကပြန်မဲ့အချိန်နဲ့ပါတယ်ဟုတ်ပါပါဝဲကြီးလာတော့တော့ပါပါဒါကတော့တိတ်တိတ်ဆိုင်မပွဲကြီးပုံသိမ်းထွက်ရအောင်လို့ကြီးများတဲ့ပွဲကြီးတော့ဇာသားကြီးတလုံးထုတ်ထားတယ်ကက်ကြီးနေမီကောင်းပါနဲ့ကိုမနာတို့တဲပွဲမရှိပါဘူးနော်ဆက်ပွဲပဲရှိမယ်လူပြိုတယောက်ပါတဲ့ကိုဆိုင်ပေါက်ကြရတယ်လို့နော်နောက်ပြီးတော့ရမ်းမြတ်ကုန်သိမ်းထွက်ရအောင်လို့အဲ့ဒါလည်းအဲ့ဒါလည်းစီတာကြီးဘာပွဲကြီးလဲဒီပွဲကကိုဝေကြီးရေဒီပွဲကတော့အဖိုင်နိုင်ကပ်ဘလူးတော့ရိုးရိုးထိုးတက်ရောက်ထိုးနော်ဘဘကတော့နိုင်သာအကြောင်းသားတော့စားပစ်အဖွင့်တက်တာတော့ဘယ်သူပဲတက်တက်အဖွင့်တက်ပါနော်တောင်ဘူးရွာတိဘက်ကိုရောက်တော့မြတ်ကြီးဖေဟာကိုရောက်ဘူးတယ်မြတ်ကြီးဖေဟာကျွန်တော်ကြားတော့မကြားဘူးမရောက်ဘူးသူပြဟိုအရာတော်သားလာပြောတာအရာတော်မှာကြာတိတ်မကြွင်းချင်းမုံရွာဘက်နေတော့တည်တယ်ကိုပကင်မမင်းကလေးကချစ်စရာလေးပြောပြီးကိုပကင်ကိုပကင်ကိုကိုပကင်မမင်းကလေးရဲ့ချစ်စရာလေးရေမီတာဟုတ်ကဲ့ပါလို့နော်ချထားပြီးပြီမတင်ထားတဲ့ကက်ကြီးကောင်းပါတဲ့1.1 ကိမင်္ဂလာပါလို့မလိုင်သားလေးမင်္ဂလာပါနော် 1.5 ကိမင်္ဂလာပါတော့စူးနေရာရောလေဒိုလေထမင်းစားမလားထမင်းစားစားဦးကျွန်တော်ချိန်တတ်ကိုစားမလားစားပြီသားနဲ့လေဝဲထမင်းစားမလားအာကပ်လူမိပါပြီလိုက်စားပါတယ်စားတော့ပါဒီမှာပဲစားပါဟေးElevan တွဲညီကြီးမဆွဲဘူးသားကြ Elevan တွဲပါဒီမှာကျွန်တော်ညီလေးဒီမှာလေဝဲပွဲတွေလေးနောက်ဆိုကျွတ်ရအောင်မနော်ဘာဝါကြောင့်လေဝဲကပြောနေတယ်ဒီမှာအခန်းမှာသမင်းခေါ်ဖိတ်ကြည့်နေတယ်နော်ခေါ်ကြည့်တာနော်သူကမစားဘူးလေဒီမှာသူကောက်မလေးချက်ပေးထားပါတယ်တဲ့နော်ဒီလိုချော်ပေးလိုက်ပြီးတော့ငါကြောက်ကွာမလို့ဘေးမှာရှိနေတယ်ကဲအမှတ်ကတော့ Elevan တွဲဗျာဘာမဆိုဖြစ်သွားနိုင်နေနော်ไปทางไหนมั้ยไปทางไหนเนาะดูหน่อยปูนี่ปองอ่ะมาเดินทาบีจองซาแกยาตาอีมีตัวบีนี่แหละอ่าจองซาเปลี่ยนมีทาเด้ก้องมาเด้เผียงมวยวานเนี่ยมันลีบลาวเวเลยส่วนก้าไลน์ก้านี่ส่วนเนาะ3นาทีแล้วมองอ่ะเด้เผียงเนาะอ่ําแม่ลีออไปบ่าอ่ําแม่ก็จนเราต้วยอเลบ้านเผียงเนาะตะแม่ไปกว่าတော့เด้3 night แล้วก้าเนี่ย3 night แล้วก็4 night 4 night แล้วก็ใช่มามี้โหไล่หลุดได้ดูเนี่ยอเมียนไม่แน่อูหน่อเลยอ่อซู้นี่พี่โหอ่ะแลออกก็ยีดราอั่นจิกขันมาดูอ่ะอ่อซู้นี่ไอ้โหก็กุ้ยมิ้วปอกได้ไม่หลุดมาเนี่ยไอ้โหลพี่อ่ะมายาตาจี้อ่ะไหนกัดจี้โหว่าส่องพันมาหอดเลยเปียเนาะโกปกินท้ายโหลาจินโหลพี่อ่ะโอเคไอ้มาเราปอกได้มั่นนี่แหละเราเสียกุ้ยมิ้วชื่อป่ะเนาะกุ้ยมิ้วเนี่ยเสร็จไปไล่ปรมาบวยอ่ะอโกยี่หว่าหล่านตายาไหนนะเนี่ยเนาะกัจจียูยูดูจ้องเสียกูหมี่บ่มะล่ะกูบะเกไอ้หลอเราเราไม่เผอได้หรอกเนี่ยก้องมาเด้กัจจีปรมาบวยหล่านตาไหนมาเด้มะม่ากูตุ่ยไล่ย่าတော့ไส้ฤไม่ไข่น้ออูเด้อตอซู้นี่บี้တော့โจกาเล่เนาะกูลีเว้ยปวยลีฉิบู้จินเน่กูลีเว้ยกูลีเว้ยเราลอๆเนี่ยอะล้งเนี่ยเว้ยปี้นี่เด้เปียเนาะ
ကိုလီဝဲကပဲကူးသားလားဗျာဟုတ်တယ်ညဘလူးဂျုံပါတယ်เนาะလီဝဲမော်လမြိုင်ဘလူးဂျုံပါเนาะကကြီးမာနေလာပြီပါသွားပြန်ပြီဗျာเนาะဦးစားမာနေလာနဲ့ចောင်းသားဆွဲပေါက်လိုက်ပြန်ပြီကောင်းလုံးနေဗျာအဲ့လုံးနေမင်းကဘလူးဂျုံလားညီလေးသမီးလေးတပွဲလောက်မှာပေးပါဘာသားတွေရအမဲသားဟုတ်လားအမဲသားတော့မစားတော့ဝသားနဲ့ပဲတိုင်းတိုင်းတော့ကိုရီအသားအမဲရတဲ့ထဲဝသားနဲ့တပွဲအမဲသားတော့မစားတော့ဘူးလို့ဒီတိုင်းတိုင်းတော့အသားအမဲရတဲ့ထဲမြမြသားလေးရှိပါညီလေးရေတပူရောနော်ညီလေးရေလေးတပူရောနော်အဲ့ဒါကြောင့်မို့လို့လို့ကိုမင်းမြမြသားလေးရှိပါတယ်မြမြသားတော့ညရမှာစားတော့မင်းနေကဲတွဲလေးပန်းပါဗျာချာရာဘေဘီကကြီးအိုးကဘလူးအတူတင်ပြီးနေတဲ့နေရာမှာတော့ကျွန်တော်တို့ပိုက်တိုးသွားခဲ့တာဖြစ်တဲ့တော့ဟုတ်အလဲပန်းပါသူလေးကဘယ်နဲ့ခတ်ဖို့ဘူတော်လေးနဲ့ကျွန်တော်နဲ့ဟိုဘဘူးနဲ့ဒီပြင်းကြီးနဲ့ကိုပဲလေးဘယ်နေနဲ့အော်အဖိုက်နိုင်ဩဖိနီဖိနီရတာရှိတယ်ဘလို့တာမဲ့အချင်းမခက်တာကြာလိုက်အဲ့မအေးအောင်အဲ့လည်းမအေးအောင်ဒီကောင်နေနေခါလဲနေမအေးအောင်ကဲနောက်ဘွဲဆက်ဘွဲရှိတယ်ဗျာနော်သူလက်ရဲ့ကတုံးလေးရဲ့ဥကင်းကြီးရဲ့ဘယ်လေးရဲ့နော်အဖိုင်နိုင်ဘွဲရှိပါတယ်ကဲကျွန်တော်ဗန်လျံပြိတ္တတွေလူကျင်တဲ့ညီကိုတွေကျွန်တော်စီဆက်သွယ်လာပါနော်ကျွန်တော်တို့နှစ်ယောက်တည်းဆိုအများကြီးကုန်ပါဆိုတော့ဗန်လျံလူတွေရောညခံပြီးစင်ပြေအောင်လို့ပါနော်တောင်ကြပန်းရပြီလားကိုဘွေတောင်ကြပန်းဝင်းလူဦးစီမှာပါလို့နော်အာဖိုင်ပဲရပါလေအာကြီးနဲ့ကွာမာတင်ဟာဘီကောင်းပါတဲ့ဟုတ်လေးပန်းမှာဟုတ်လေးပန်းမှာဗျာနော်ဟုတ်ပဲရှိသေးတယ်ဝိုင်းမော်လားဟုတ်ပဲရှိသေးတယ်ကိုဘိုးကြီးနောက်ကိုထောက်ထိုးထားနေရာသားကြီးတလုံးထုတ်ပေးပြီကက်ကြီးကောင်းပါတဲ့ကက်ကြီးရဲ့တန့်ဘွားတွေကလည်းတကယ်ကိုကောင်းမွန်ပြီးတော့ပြတ်သားတယ်ဗျာနော်ဒါလူမရှိတဲ့နေရာကိုတခြားချိန်ပုတ်နေတယ်ယေຊုပါညီရေကဲချစ်ဆောင်သောပရိသတ်ကြီးရေစားကြပါအောင်နော်ဒီမှာထမင်းဆိုင်ကနော်ကီလိုစနစ်ကထမင်းဆိုင်ကကျွန်တော်လက်ရကောင်းကောင်းလေးနေနော်ဘလို့မြတ်မြတ်သားနေတော့လို့လေးဟောတာစားအောင်ရောင်းမကြီးမင်းမှားလိုက်မော်စားပြီးပြီကဲရှာပြားဘွားတောင်းတလာလို့မြတ်မြတ်သားတွေတော့စားလိုက်ပြီဟုတ်ပါအောင်မဟုတ်ပါအောင်ဝတ်သားတွေနဲ့စားလိုက်ပြီပြောတာပဲကောင်းပါလေကြောင်းသားဟုတ်လေးပဲမှာနော်လေဝင်ကြီးစောင်းနေတယ်နော်ကိုပြပါဘုံနဲ့ဟုတ်ကဲ့ပါကကြီးကောင်းပါနဲ့ကိုဖိုကြီးရတဲ့တလုံးလုံးလွယ်ပါပါတယ်ကကြီးတက်ချင်တော့ကိုဖိုကြီးတလုံးမှမမိသေးဘူးဗျာနော်ကျွန်တော်တို့ဒီစောဒီစောအမိလေးလေအဲ့ဒီပြန်တော့တည့်တည့်တည့်လာစားချင်းနေကွာဟဲ့တော့ချင်းတော့ချင်းနေအေးခါကျစီတော့ကြောင်းသားကောင်းပါလေဟုတ်လဲပန်းပါတော့လိုက်လို့များဒီလိုဆက်ပြရည်ဒီပါတိထားလို့ပုံစံတင်လိုက်ရလေအေးတော့ငါအားကြောင့်ပုံစံတင်ရုံမတင်တော့သူတို့လိုက်တော့ဘယ်လိုကြောင်းကြလုံးဝင်တော့ဟာယူတော့ပတ်လိုက်ဟုတ်လဲသူလိုက်ရအာဘယ်လိုလဲကြော်လားဟုတ်ဒီလိုက်လည်းညားပါတယ်ခေါ်ရောပတ်အောင်ဟုတ်ရားယူရနေတိုင်းလားဘာလို့ပြေးစုပါဗျာနဲ့မြန်မြန်ရဲ့အမဲစီဘတ်ကြီးနဲ့စားလိုက်ပြီလားမလုပ်ပါနဲ့လို့ပြန်ပြောတယ်ဟုတ်လုံးနေရောအာကြီးနဲ့ဗျာလို့စတာပါလို့အလဲမန်းကျွန်တော်တို့ခုတ်ပါနော်ဘာမှမသိချာမသိဘူးလို့ထားတယ်လေဟုတ်ကဲ့ဒါပါပြည့်တူကြလို့ဒါလားဆိုတာတော့ချင်းအေးနော်ဟဲ့စိန်ကြီးဒီတရဒီနာမြေဆွေမျိုးမိပဲဖြစ်ဟုတ်လားဟိုကမချစ်စုတို့စိန်တလုံးဒါကတော့ကျွန်တော်တို့ဆွေမျိုးမိပဲဖြစ်ကြောင်းသားနိုင်မယ်ဟုတ်ကဲ့ပါဗျာဟုတ်တော့ရောက်သွားပါရင်နော်
တောင်းသားကကြီးနိုးတို့ပြီးတော့ဒိုင်းတော့ဖမ်းထားခဲ့တယ်နော်ဝဒီခါဖိတယ်ဟာပိုးပြည့်ညီလေးကျမ်းမာကြီးကောင်းသွားပြီလားမင်္ဂလာပါပိုးပြည့်နော်လူနေမကောင်းနဲ့ကိုပြည့်ကျမ်းမာကြီးယူဆိုင်ပါညီလေးရေနော်ဟုတ်ကဲ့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 ဟ
เนเน่ลีเนเน่ลีละ3ลงแล้วบ่าก้องไล่ดาเปียฮู้ซะซะเพิ่นเนาะไปก้องทอดพี่โหแบบเปลี่ยนจ่าวาเลยเปียฮู้ซะนะกูจ้องยีเนี่ยหุบเลยเปียเนาะไปดินุแกเมียวาเด้เนาะဟုတ်တယ်ဗျာကိုသူရေနော်ပွဲရတော့လေးပင်တန်းမှာနော်ဟေးဘူးရလေဟေးလာမယ်ထိသေးကဲတွဲတန်းမှာကဲကျောင်းသားခြေတော့ကိုစိုင်ရိုက်လိုက်တဲ့နေရာမှာတော့ရှင်ကဝေးသွားခဲ့တာဖြစ်တဲ့တော့တိုင်ကတော့ဘုမင်းသားရတော့ဝေးပေါ်ပြီးတာနော်ဒါပဲဒါပဲဟုတ်ကဲ့ဒီခြေလုံးတော့မဟုတ်ဘူးတော့ချော်တယ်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 ไงบ่เนี่ยไปไหนมากาเลยเว้ยซิมิเนี่ยเนี่ยอ่ะกาเลยอ่ะกูกาพี่ซิไปอ่ะ
်ခေါချိုးတွေငူကနီးပြီတယ်ဟုတ်တယ်ဗျာနော်ခေါချိုးတွေကတော့ဒရိုင်းပါဖုံးစမ်းလိုက်ရောဟုတ်လားဟုတ်လားအာကြီးနေနော်ကောင်းပါတယ်ចောင်းသားခုနေအောင်ပဲခုနေတာကောင်းကဲပထမဘွဲတော့လိုင်းတန်နိုင်တယ်ဗျဒုတိယဘွဲတော့ကကြီးတို့ကနှစ်မှတ်သားနဲ့ဥဆောင်ထားပါတယ်မမမြမစားတော့ကောင်းလာတယ်မြမစားကောင်းမကောင်းတော့မသိဘူးဆိုင်ရသမင်းဟင်းတော့ကောင်းနေမြန်နော်မကံမရက်စားလိုက်တာမချောဒီဟိုသားပဲငါကြီးဟာလေတို့ကောင်းတယ်ဗျကကြီးဟိုမှာဘာလဲလို့မလိုက်လွှင့်ဖို့သူ့မှာတစ်လေလာရနှစ်ယောက်ကြည့်နေ။ဟေး။ဘေးကြော်ပဲ။တနားကြီး။ဘေးကြော်ပဲ။ညနေ။အေးဟုတ်တယ်။ဟုတ်မေ့ပြီလား။ဒီမှာတတိယ။ကျောင်းသားတလုံးထုတ်ပေးထားပြီ။မိပြမိကပ်ဘလူး။မနေထားပြီယာသာကြီး။ကောင်းပါတယ်ဟုတ်တယ်မ။ဟေးယာသာကြီးကပါလားကွာ။ကမ်းမဟာရေလောက်ထားပါကိုမိုးကြီးရေးတယ်စိတ်ထဲမှာနေတယ်စိတ်ထဲမှာမလုံးနဲ့ခေါ့ချိုးရင်းခေါ့ချိုးအောင်ကျိုးသားပါလားဟုတ်ကဲ့ပါလို့ပူဇော်နိုင်ပါလားကဲခေါ့ချိုးတွေတော့ဇောက်ချိုးတွေဖြစ်တော့မယ်ဗျာခေါ့ချိုးတွေဇောက်ချိုးတွေဖြစ်တော့မယ်ဟုတ်ကဲ့မလို့မပြောလို့မရပါဘူးကိုပကင်ညာအိမ်မှာလာတယ်မအိမ်ဘူးညီအပြန်မှာပါနော်ကဲခေါ့ချိုးတွေမြေခုံးလုံနေပြီခေါ့ချိုးတွေမြေခုံးလုံနေပြီခေါ့ချိုးတွေမုန်ပြင်းတယ်သားကွာမုန်ပြင်းတယ်သားကွာကောင်းပါ။ဒါရီနော်။လေ။တော့ဘူးစားမလို့တော့ဘူး။ပိုင်းမြကျွန်တော်၅ပေ၈ပါနော်။ရေးကြည့်ဆွေးရစကားပြောတာပဲ။မာတင်ထားပြီ။ဗတ်ထားတယ်။ကောင်းပါနဲ့။တန်းဟုတ်ပါ။ကိုပကင်ညာအိမ်လိုက်။အာကျွန်တော်ပြန်ပါပါဗျာနော်။ပြန်ပြီးရင်တော့နောက်နေ့ပါဒီလိုအဲအုံးရိုင်ကွင်းကိုတခါသွားလွှင့်မယ်ဗျာနော်ဟိုဘကင်ညာအိမ်အတူတူအိတ်ဖို့တဲ့မလောက်ပါနဲ့ဒီအပတ်ဘာတယ်ပွဲရှိသေးတယ်တဲ့ဟုတ်ကဲ့ဒီပွဲနှစ်ပွဲဗျာနော်အုံးရိုင်မှာပြန်ဆော့မှာပါအိမ်ကွင်းဝေးကွင်းတည်ထားတာပါနော်ဒီပွဲတွေကတင်းငွေတွေနေကကြီးကိုနိုင်ရင်စုချစုတောင်းနေရာသာကြီးဘရောညက်သွားပြီကဘလူးရာသေးတယ်ကျောင်းသားပြန်ထုတ်ထားပေးပြီ။ကောင်းပါတယ်။ဝမ်းဟုတ်ပါ။ခေါချိုးတွေဇောက်ထိုးဟုတ်တယ်ဗျာနော်။အမတ်တရားတော့အလူးအလဲအပြူးအပြဲပဲဗျာနော်ကျွန်တော်တို့။စိတ်မကောင်းဘူး။ဟုတ်ပါ။ညနာမင်းပြီးတော့ဘာလို့ညနေတော့။ဘောကမျက်နှာသွေးပြီးတော့။အဲ့လုံးကမြေဒီကမရအောင်။ခေါချိုးတွေဇောက်ထိုးတော့မယ်ဟုတ်တယ်ဗျာနော်။ပထမဘွယ်လှိုင်းသားနိုင်ထားပါတယ်ဗျာ။အမတ်လေးဝမ်းဟုတ်ပါကဲကျွန်တော်တို့အနိုင်မခံရှုံးမပေးလို့တဲ့ဇွဲတတိတွေကပဲအဖြေပေါ်သွားမယ်ဗျဒီပွဲတွေကကြီးစားဘက်ကယိုးယိုးပဲကိုပကင်ဟုတ်တယ်ဗျယိုးယိုးပါပဲနော်ဒါလာကြီးတလုံးထုတ်ပေးထားပြီကောင်းပါလေကပ်ဘလူးခနဲသွေးမတနာပဲအဲတော့ကကြီးလှုပ်ထားရတယ်ဟုတ်ကဲ့ပါဗျာနော်โจกาเล่มิงลาบ่เนาะกูบกินกูตะนาอีหลอกง้าจีนโลดเลาะบ่เน่โลกายเน่เก้กะจีซาเป้ฮู้วันเปียเนาะถ่มไปทาบีโบโบอีมาเน่ไปไลบีกะจีมีเน่เน่โอ้ชินลงเยถั่วตวาเก้เด่นงดางะเมียนซันเก้ราผิดเด่ตวะกะจีจูซาเป้เม่ยาเน่ผีมะลาปาเก้อูเปียเนาะจินเรากูบออีมิงลาบ่เนาะကောင်းရှုံးမဲ့ပွဲတွေဟုတ်တယ်လို့ကိုပေါ်ရင်ဟိုင်းချစ်မင်းအောင်မင်္ဂလာပါကိုပကင်နဲ့မြတ်မြတ်တဲပွဲကဒီပွဲပြီးလာမှလားလဲမဟုတ်ပါဘူးညာ2နာရီနဲ့36မိနစ်လောက်မှဖြစ်မှာပါနော်ညာယူပါအလိုက်တင်လေးလိုက်လွင်းတယ်ကောင်းမလေးတွေကိုကောင်းမလေးတွေလိုက်ချစ်တယ်ဟုတ်ကဲ့ပါဆိုင်းဆိုင်းကြီးကကြီးချင်းလုံးနှိမ်သွားပြီကျောင်းကထောင်းပေါင်းဝင်လာတယ်နေပြီကောင်းပါတယ်တွေ့ဟုတ်ပါအမတ်ကတော့တူဟုတ်ပါကဲဘာမစိုးဖြစ်သွားနိုင်နေဗျာဟူစားပါပဲဟူစားပါပဲနှစ်ဖက်ကသားသမားတွေကိုအားပေးကြတဲ့ပရိသတ်တွေအားလည်းကွင်းထဲမှာဟိုအများအပြားပဲဗျာနော်ဟိုကိုတော့အားမြန်စီးလာပြန်ပြီအဲအောင်မိုးတို့ကောင်ကိုတော့တော့ကျွန်တော်တို့ဇွဲကျွေးတွေပြန်နေဇော်ကျွေးတွေပြန်တုံနေပြန်ပြီဗျာခေါချိုးတွေဇောက်ချိုးတွေတော့နော်ဇော်ကျွေးတွေပြန်နေပြီ
สไลน์นี่มิงลาบาโอเคป่ะเนาะปรมาบวยอ่ะบดุไหนเนี่ยอกุยเตะโกเฮ้ยปรมาบวยอ่ะจ้องตาลุไหนท่าป่ะเนาะเมียนๆเนี่ยก็ตะบ้าจ่อล่ะโอเป้มาฮะลูกอ้ายนี่เนาะกัจจีเนี่ยจ้องมาลีเนี่ยด้วยพี่ขัดอ่ะจี้จินไล่ตาเด้ตรุ2หยกจ้ะลิเบตา2หยกผิดนี่เลยเปียแต่ว่าปาซาส่วนเนาะตรุ2หยกกวยนี่ผิดหมดเนี่ยเนาะโกจ้องลิเบตาเนี่ยกัจจีอัตเนี่ยบ่ปาซานี่ส่วนผิดหมดเนี่ยไลน์ตาจ้องตาโหล่ะပြောราดาတော့ไม่ดีอยู่จ้ะเออถูกป่ะยายเนาะมูซาบาเด้จ้องตาနိုင်နေจินมาโอเคป่ะเปียเนาะဟုတ်တယ်ကိုကြီးတဲ့ပရမဘသူနိုင်နေတဲ့နိုင်သားရနိုင်ထားတယ်ဗျကကြီးချင်းခေါ်သွားပြီနင်းနေចောင်းသားဆယ်ထားတယ်ပြန်ပါလာခဲ့ပြန်ပြီကဘလူးကဲကိုဘူကြီးဆယ်ချင်းမတက်တာဖြစ်တဲ့တော့ဟုတ်တွဲပါတကယ်ကိုရေခုံစရာကောင်းခဲ့ပြီဗျအပွဲရတော့ဟုတ်တွဲပါညံ့ညံ့နဲ့ပေါင်းကြောဆော့ကျင်ပါတယ်ကိုဘကြီးတော့ဆိုးနေตะโกลงจ่อซ่อบาเนาะไดออกก็ซ่อเลี้ยวซ้นซ้วยไปบาก้วยใบเหม็งมาบาโนเนาะเมียนตอซู้นี่ชั้นเลยเนาะมินุชื่อมาแล้ววะลงเล่ดอกเผ็ดมามองเยดอกตอซู้ละบาเอดี73มัดตองเลยดาย3ไม่จาลูกเรยะตัวเรวีเดลงมายาราจีเนี่ยถีบอยู่วีตัวฮอเป้บาดายอันเนี่ยอกางซ้องลุกท่าดาตุ่ยอ่ะบาเลยเปียเนาะပါကောင်းပါနဲ့တွဲဟုတ်ပါเนาะကျောင်းနာညံ့နေတဲ့ပွဲကညံ့ညက်တက်လာကိုပကင်တက်လာပြတယ်ခံမသိရင်တော့ကျွန်တော်ညံ့ညက်အသက်တွေပါလေဖြစ်သွားနိုင်ပါလေเนาะတော့ဆိုးနေကော်ပီဘလက်ရေတော့နောက်တော့ကြီးညံ့ညက်ပွဲရိုးရိုးထိုးလာတယ်မဟုတ်ဘူးဗျ open တော့ဆလာလို့ချင်းပွဲပဲအာယုံလေးရောက်ကြပါဦးလို့เนาะညံ့ညားတွေကြီးပဲဖြစ်ပေါ်ပြီးလိုက်ထဲမှာလဲထိုးထားပြီကိုဘိုးကြီးနောက်ကိုကကြီးတီထောက်ထားတယ်ကဘလူးချင်းခေါ်လာပြီနင်းနေကိုဘိုးကြီးချင်းမတက်ဘူးဗျာနော်ကဘလူးရဲ့အသက်ချင်းကိုတော့လုံးဝမမိသေးပါဘူးတလုံးမှာနော်ကိုဘိုးကြီးကတော့ဟုတ်ပြီနော်ဗျာဂျာသာကြီးဖိုက်တဲ့ချင်းတွေကကျွန်တော်တို့ဟောမလို့ဦးဖြစ်နေတယ်နော်ဂျာသာကြီးဖိုက်တဲ့ကရှုံးထားတဲ့အတွက်ဒါကကြီးပြောင်းဖိုက်နေတာဗျကိုဘကင်ကြီးသေးရယူတာတော့စိုးနေညံ့များကပါစားပါတယ်ညံ့များပါတာစားပါတယ်တော့စိုးနေနေဘုဘကင်းနဲ့ညံ့များဝန်းဝန်းချမလာတယ်မချရဲပါဘူးလို့မတင်ထားပြီကြောင်းသားကက်ချီပြီးသွားပြန်ပြီဘလူးကောင်းပါတယ်ဝိုင်းတွဲပါကဲတော့ချိုးတွေခေါင်ချိုးဖြစ်ပြီဗျာနော်ပြည်နယ်သားလေးကက်ကြီးกว่าညနာလေးပြပါဟိုးလွမ်းလို့လေကိုပကင့်ကိုဟုတ်ကဲ့ပါကိုဟိုင်းကိုဟင်းကြီးကိုရဲ့အရှိန်တားတက်နေတော့နော်ကျွန်တော်ညနာမြင်ပြီးပြိသက်တွေအကုန်လိုက်ထဲကနေထွက်သွားကြမှာကြောက်လို့ညာ7နိုင်လောက်ခံလာခဲ့ကဲခေါင်ချိုးတွေတော့ဇောက်ထိုးတွေဖြစ်ပြီဗျာဘွိုင်းတွဲပါနောက်ကိုပဲထောက်ထားခဲ့ပြီဘဘကြီးမာနေနာပြီကြောင်းသားကက်ကြီးမိသွားပြန်ပြီပါသွားခဲ့ပြန်နေဗျာကြောင်းသားကက်ကြီးပြန်မိသေးတယ်ဟေးကောင်းနေဗျာနော်ဘွေကတော့အသေးအတန်ခဲမှန်ပဲတို့ကသားသမားတွေတောက်တစ်ခေါက်ခေါက်နေနော်ဖြောက်ဖောက်နေသလိုပဲဗျချင်းဆယ်တွေကလည်းမိလိုက်ကွာကိုရင်ချက်ထုံပါလေဘုဘကင်ဘဲကွင်းလဲတဲ့ကီလို7ကွင်းမှာနော်ဒီသူစီးလဲပေါ့ဘယ်ကစုံတတ်မဲ့အလုံးကိုမှကျွန်တော်တို့ဒါရာသာကြီးကလည်းလစ်ပတာဘက်မှာပဲหนีလိုက်တယ်ဗျာနော်ကက်ကြီးသူကိုယ်တိုင်ခေါ်ပြီးနေမယ်အထင်နဲ့ပေါ့ပြင်ဆင်ထားခြင်းမရှိလိုက်ဘူးဗျာနော်ကက်ကြီးနိုင်ပါပြီတဲ့ဟုတ်ကဲ့ဗျာနော်ကက်ကြီးကတော့ရာသာကြီးကိုငေါ့နေတယ်ဗျာနော်နေရာယူမထားလို့တဲ့ကကြည်သူညီတို့သူဂျာသာကြီးကိုပြန်ပြီးတော့စိတ်ခွန်အားလေးပေးပြီးတော့ခူပြီးတော့ခေါ်သွားခဲ့ပြီနော်တွဲခေါ်သွားခဲ့တာဖြစ်တယ်ဗျာနော်တွဲ point မှာကိုဘူကြီးရသေးတယ်ပါတယ်ဟောင်းနေဗျာနော်ကျွန်တော်တို့
ကွင်းကဘယ်နှမနဲ့ချိန်တော့လာလဲကျွန်တော်တော့မမှတ်မိဘူးပြန်တော့ကွဲပြီးမှပဲပြန်ကြည့်လိုက်ပါနော်ဒီပုံစံဆော့ရင်နိုင်တာချပြီးကက်ကြည့်ဟုတ်ကဲ့ဗျာနော်ဟုတ်ကဲ့ပါတချို့မှန်လေးတွေကြော်ဝါနဲ့နားလည်ပေးကြပါနော်ဒါသာကြီးလိုက်ထီးရမှာလေဟုတ်တယ်ဗျာနော်ကက်ကြည့်အားလိုက်မထီးလို့သူပြောနေတယ်နော်ကျောင်းသားတလုံးထုတ်ပေးတာပြီးအဘိုးကြီးမနေတာနဲ့ဒါဘလူးဆယ်ထားမြန်ပြီကောင်းနေဗျာဟေးခေါချိုးတွေတော့ဇောက်တိုးဖြစ်သွားခဲ့တဲ့ပွဲပဲအသေးသံခဲမှန်နဲ့ကျွန်တော်တို့ဒါပဲလို့ဘိုးကြီးတို့ကတော့တော်တော်မှစိတ်သက်ကြပြီးတော့တိုင်ထောက်မှသွားထိုင်နေခဲ့ပြီဗျာเนาะကျွန်တော်တို့ပွဲရတော့တကယ်ကိုကြည့်ကောင်းလုံးနေဗျာ။အောက်ချိုးတွေတော့အကုန်စောက်ထိုးပဲเนาะကျွန်တော်တို့။ပွဲကတော့တကယ်ကိုကောင်းလုံးပါတယ်ဗျာ။ကက်ကြီးဂျုံဟာဆွဲဟာ။ခေါချိုးတဲ့ကိုကြီးတို့တဲ့ညီလေးတို့ငိုကြတော့တဲ့ဟုတ်တယ်လူသားကတော့စိတ်သက်မှာကြသွားပြန်ဟိုဘက်မှာနော်။ဦးစားတောင်ထဲမှာသွားထိုင်နေတယ်เนาะကျွန်တော်။ဘုံမှာမှန်ဟွာလောက်တာဆိုတော့မင်းကဘက်ပဲပြန်နေ။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒီမှာကျွန်တော်ကောင်းလို့ပါတော့ကပ်ဘလူးကျုံးပါဟုတ်တယ်ကျောင်းသားတက်ချင်ပြော့တာနဲ့ဆိုတော့ပြော့တာနဲ့ဆိုတော့ကပ်ဘလူးဆယ်တော့တာအဲ့လိုပြော့တာ2000 1000ဟိုကရပါတယ်2000 1000နေဘူးဘူကိုကြီးယူတာပိုင်ပိုင်တို့ထီတယ်လေပိုင်ပိုင်တို့အလီကြီးဟာယူ2000 1000ကကြည်တကယ်ကောင်းတယ်ဗျာတကွင်းလုံးညင်နေရောတဲ့ဟုတ်တယ်ဗျာတကွင်းလုံးပဲတကွင်းလုံးဟူးစားကြီးပဲကျွန်တော်တို့နော်ဒါအလူရက်တွေယူနေကြတာမနဲ့ဘူးဗျာတော့နော်ခေါချိုးလေးတော့ဟိုဘက်ကမထွက်ရဲ့နော်ခေါချိုးတော့အောင်မှဟိုကမထွက်ဘူးဗျာဒါကတော့ရဲတဲ့လူစားသွားတာပဲနော်တကယ်တော့မတိသူကြော်သွားတိသူခေါ်စားဆိုတော့တကယ်စားရှိတယ်ရဲရင်မင်းဖြစ်တယ်မင်းဖြစ်ရင်မင်းခံရမယ်ဆိုတော့ဂုံပုတ်တွေကဒါကျွန်တော်တို့ဒါလက်သုံးซวยနိုင်เนี่ยญีโกတွေကတော့ဒါရတာဗောနော်ဟိုလီဝဲဖြစ်มาနေဟိုလီဝဲညောင်းရှင်မွဲတွေကြည့်ကျင်လို့ပါတဲ့ญีလီเนาะပြော့တာမဟုတ်ဘူးတဲ့တနေရာတဲ့ပုံနေလို့ဟုတ်ကဲ့ပါလို့ဂုရုကြီးเนาะအားလုံးပဲเจซูအများကြီးတင်มาတယ်အားလုံးပဲဘိုက်ပိုင်ပြန်နောက်တဲ့ဆက်ပွဲကောင်းလေးတွေเนี่ยကျွန်တော်လွှင့်ပေးပါဆက်ရဲကျွန်တော်ဟူးစာကြီးရတော့စကားအောင်မပြောတော့ဘူးเนาะအဲ့ဒီကပတ်စံဘုမာကဟူးစာဟူးစာကြီးเนาะကျွန်တော်တို့မှာစိတ်ကြောက်ပါလားပြန်တော့မလားဟူးစာဟူးစာစိတ်ကြောက်ပါเนาะကျွန်တော်ဥစားသိတဲ့ကြပါနော်အရေးကြီးပုံမှာနှလုံးသားရဲ့စတိုင်အရေးကြီးတဲ့အချိန်မှာမှရောက်ရှောက်မိသွားခဲ့တယ်နော်ကျွန်တော်ကဲဟုတ်ပါကျွန်တော်တို့ဥစားကြီးရတော့ဥစားကိုပြလာလို့ဥစားဥစားကြီးရတော့စိတ်တက်တွေတော်တော်ကြပါပြီဗျာနော်ကျွန်တော်တို့ဟိုမှာခေါချိုးသမားတွေရောခေါချိုးတွေလည်းစောက်ထိုးတွေဖြစ်သွားပြီနော်ပါလေခေါချိုးသမားတွေဟိုမှာသူလစ်တို့နော်ကျွန်တော်တို့ဟုတ်ချိုးတွေဇောက်ထိုးဖြစ်သွားပြီကျွန်တော်တို့မိုင်းအတွက်မျက်ရည်နှစ်ဆက်ပါတော့တို့လစ်တို့လည်းဟိုမှာယူထားမနေဘူးပြတော့ကျွန်တော်တို့ကိုဟူးစာကြီးရတော့စိတ်သက်တွေလုံးဝကျသွားခဲ့ပြီနော်ကျွန်တော်တို့အမကဲကိုဟူးစာကြီးကိုလည်းအားပေးလိုက်ကြပါဦးဟောက်ဆိုးတော့လူနေတာအသေးသံနော်ကျွန်တော်တို့ကက်ကြီးတဲ့ဟုတ်တယ်ဗျာကက်ကြီးဒီပွဲတော်တော်ကောင်းလုံးပါတယ်နော်ကျွန်တော်တို့ကဲအားလုံးပဲကျေးဇူးအများကြီးတင်နေဗျာနော်ဟုတ်တယ်ကျွန်တော်တို့ဒုတိယပွဲလေးတွေနောက်ခြားပွဲလေးတွေလည်းရှိတယ်ဗျာနော်အားလုံးပဲဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဘိုင်ဘိုင်ပါဝဲကောင်းလေးတွေရှိရင်ကျွန်တော်လွှင့်ပေးမယ်နော်ဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အဲလိုဂိမ်းကစားရတာဝါနာပါတဲ့ညီကိုတွေရှိခဲ့မယ်ဆိုလည်းကျွန်တော်တို့ရဲ့စီမံရေးချင်းမှာဝင်ရောက်ပြီးတော့ဂိမ်းကစားလို့ရပါတယ်ဗျာအားလုံးပဲဘိုင်ဘိုင်ပါ